အရေးတစ်ဆယ်အခန်းငယ်အခန်းငယ်ရှစ်မှာငါကြားရတော့ကောင်းကင်အတန်ဒီတဖန်ငါအာပြောဒီကာကောင်းကင်ကအတန်ဖြစ်တယ်မြေနဲ့ပင်နေမှာယက်နေတဲ့ကောင်းကင်တမန်ဤလက်၌ဖွင့်ထားလေရရှိတော့စာဆောင်ငယ်ကိုတွား၍ယူလော့ဟုဆိုလေကောင်းကင်ကနေအတန်ကြားတယ်အဲ့အတန်ကဘယ်မှာရှိလဲဆိုရင်မြေနဲ့ပင်လဲမှာနှစ်နေရတောင်မြေရောပင်လဲရောခုတော့တခုတော့လို့ ပင်လေ lambda လာ spirit's dimension မှာတင်100လုံးသွားလို့ရတယ်။တပြိုင်နဲ့တစ်ထက်တစ်ချိန်တည်းမှာ100လုံးမှာရှိလို့ရတယ်။တင်အခုဒီခန်းထဲမှာရှိနေတယ်။တင်ဟာ multi million level မှာလည်းတင်ရှိနေတယ်။တင်ဘုရားသခင်ရဲ့ dimension ဆိုတာတပြိုင်နဲ့တစ်ထက်မှာလူတစ်ယောက်က100မှာရှိလို့ရတယ်။300လောက်သွားခြင်းดีလား။တင်ဖွင့်ပြကြရတာလောက်ဖြစ်တယ်။အာမင်။ဒါနဲ့မြင်နဲ့ပင်လေပုံမှာရက်နေတော့ကောင်းငွေတပိုင်းလက်နိုင်ဖွင့်ထားလျက်ရှိတော့စားဆောင်ကိုတွား၍ယူလောဟုဆိုရင် 啊，看看哥嘛，我的钢筋这边长度多远？三丈牛皮吧，胡长的，牛多嘞，牛多那边来了，那你家龙多嘞？有人，那你家龙养的？有人，哈，有人边来嘛养的，别看有人尾巴嘛，有人尾巴嘛，都别看有人边来尾巴。等下 international travel 那边的。啊，看看哥嘛，我的钢筋这边长度多远？三丈牛皮吧，胡长的，多来优越啥了嘞？我要到拍照嘛，拿什么拍照？傻嘞！ ဘာဝဠုံနေနေမိတ် theme စားဆောင်ကိုတင်စားလို့ရတယ်ဒါနဲ့ तू စားလိုက်တယ် तू ကလည်းယူရဲစားလို့1ကိုကားစေလိုက်ပြီတိုးတော်လည်းပါဇတ်နိုင်ပြားရည်ကဲတို့ချိုလိုက်ပြီလို့ဆိုလဲငါဒီစားဆောင်ကိုကောင်းကျင်တမန်ကြီးလက်မှာယူရဲစား၏ပါဇတ်နိုင်ပြားရည်ကဲတို့ချို၏စားပြီးမှ1 night ခါ၏ကောင်းကျင်တမန်ကလည်းဟာ तू ပြောပြီပါဇတ်မှာပြားရည်ကဲတို့ချိုวะမယ်ဗိုက်မှာတော့ခါวะမယ်ဖြစ်ပြီလားဖြစ်ပြီတဲ့ချိုပြီတဲ့ तू စားလိုက်တာချိုသွားပြီ စာဆောင်ကိုစားတာအင်္ဂလိပ်လိုမှတော့စာအုပ်ပေါ့ book book ကိုစားလိုက်တာပါးစပ်မှာခြုံသွားတယ်အာမင်ဒီနေ့နှုတ်ကပတ်တော်နားထောင်နေရင်းနဲ့သင်္ခါနာကုမှမနီဖက်စတေးရှင်းနေဖြစ်မယ်ထင်ရှားတိတာလေလက္ခဏာတွေတချို့ရိအနှံ့ရတယ်တချို့ရိအရတာရတယ်ခနာကုမှခုခုဖြစ်လိမ့်မယ်ဘာဖြစ်မလဲဒီမှာကြည့်ရအောင်အငွေ10ဆမှာကောင်းကင်တမန်ကလည်းတင်ပြီးအပြီးပြီးဘာသာစကားကိုပြောတော့မြတ်မဘာသာစကား ကိုရီးယားဘာသာစကားဂျပန်ဘာသာစကားလူအမျိုးမျိုးတို့၌ရှင်ဘယင်တို ओ, ओ, ့၌ဟာလေလုယာလူမျိုးလည်းမတူဘူးญาฑูလည်းမတူဘူးအဲ့ဒီလူတွေဘာဖြစ်လဲတပန်ပရိုဖက်ပြုတ်၏ဟောပြောရမြည်ဟုဆိုလေဟာလေလုယာဟာလေလုယာကြည်အောင်စာអុកសាလိုက်တာစပ ிரி တ်ချန်နေပေတဲမှာယောဟန်ကပတ်မုတ်ဂျွန်မှာဒါပေမဲ့သူရဲ့စပ ிரி တ်ကပင်လယ်နဲ့မြေပေါ်ကိုနှစ်ညရောက်သွားတယ် หยောက်ตั๋วไปไอ้ซาซองกูซ้าไล่ดิไอ้อะบาลุขอเลยภွင့်ปยาเจ๊ะแท้มาซี้ซินเจนขอเลยภွင့်ปยาเจ๊ะยောက်ลาเลยไอ้แท้มาซ้าဆိုရင်ซ้าเลยกว่ะဘာဇက်ဒီပါတယ်ပတ်မုတ်จုံးมาယောမဆက်တာတွေอ่ะကြည့်တယ်ပြောရအောင်ဘာซ้าတာလဲซาซองซ้าတာသူซ้าနေတယ်အပြင်အကြည့်တဲ့သူကယောဟန်ဘာဇက်ကဘိုက်မှာခါနေတယ်ဘာဇက်မှာちょနေတယ်ซ้าเลยซ้าပြီးရောယောဟန်ဘုရားတရားဘာပြောလဲမင်းအခုကซาပြီးอินเตอร์เนชั่นနယ်ပရိုဖက်ပြည့်ပြီ စကန်ပိုင်အတွင်း international prophet ဖြစ်သွားတယ်။ hallelujah သူအဲ့ဒီ nepali တွေကိုလာပို့လို့တယ်။အဲ့ဒီ nepali အကြောင်းနားလည်သွားရင်တင့်အောင်မြို့ကအရင်မြန်သွားမယ်။၃နှစ်ခွဲ၄နှစ်5နှစ်တွေကျန်းတာအကြောင်းမှာစာတော့တင်လာတာမဟုတ်ဘူး။မြင့်ကူ international prophet ဖြစ်ပြီလေ။မြန်မာကို prophet ပြုလို့ရပြီလေ။ဂျပန်ကို prophet ပြုလို့ရပြီလေ။အာဖရိကကို prophet ပြုလို့ရပြီလေ။တင်ဒီနဲ့အစီအစဉ်တဲမှာပါဝင်ခြင်းဟာတင့်ကိုဘုရားသခင်က international prophet anointed စေလို့တဲ့အစီအစဉ်ဖြစ်လာပါစေ။ ဒီတဲမှာတင် connect လောက်လိုက်ချင်းတင်ဒီဒီထဲမှာ connect လောက်တော့တင်သဘောမပေါက်ဘူးတုံးအောင်တင်တခြား hari လောက်ရင်းနဲ့ပါဝင်ကျင်တာတင် season book လို့တယ်ဘာလို့ကျွန်တော်တို့ entertainment လောက်နေတာမဟုတ်ဘူးဖြောပြနေတာမဟုတ်ဘူး impact လောက်နေတာဖျားရဲ့ revelation ကိုတင်အပေါ် impact လောက်နေတာအဲ့ဒါကိုတင် connect လောက်လိုက်တဲ့အခါတင်က youth ရဲ့ international prophet ဖြစ်သွားတာ international businessman ဖြစ်လာမယ် international traveler ဖြစ်လာမယ် ဘုရားမှာအကန့်တက်တွေမရှိတော့ဘူးအစိတားတွေမရှိတော့ဘူးဘယ်အချိန်မှာလဲဖယားရဖွင့်ပြချက်ထဲမှာယုတ်တည့်စီးမျောလိုက်တဲ့အချိန်မှာယောဟန်ကပတ်မောက်ကျွန်းမှာဖယားရဖွင့်ပြချက်ရောက်လာအဲ့ထဲဟုခဏလောက်စီးစင်းလိုက်တာယောဟန်တခြားနေရာရောက်သွားတယ်ယောဟန်ကိုလူတွေကတေးစီခြင်းလုံးလို့ပတ်မောက်ကျွန်းမှာထားတာယောဟန်ပြောတယ်ငါဘုရားသခင်ရောဝိညာဉ်တော်တွေကိုရောက်သွားတယ်တေးစီခြင်းလုံးပတ်မောက်ကျွန်းမှာထားပါလို့ဆိုသူကယေရုရှလင်မြို့တည့်ရောက်တယ် Hallelujah. Hallelujah. ယေရုရှလင်မြို့တည်းတေရောက်ကောင်းကင်ရောက်အသက်ကြီးသူ24ပါးနဲ့တွေ့။အာမင်။ Hallelujah. အသက်ကြီးသူ24ပါးကိုသူကခတ်မှန်းတယ်။တမန်တော်12ယောက်နဲ့ဣသရေလလူမျိုးကောင်းဆောင်12ယောက်။တမန်တော်12ယောက်ဆိုသူလဲပါမှာ။ယောဟန်အသက်ကြီးသူ24ပါးထဲမှာသူလဲတွေ့တယ်။သူနဲ့သူနဲ့ပြန်တွေ့နေတယ်။ Hallelujah. တဲ the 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 ့ဒီခ so, ျ then, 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 the ိန်မှာတင့်အနာဂတ်နဲ့တင်တွေးဖို့လိုတယ်။အာမင်။တင့်ရဲ့ဒီနေ့မီလီယနာအကောင်းကြီးရှိတဲ့ဂျိုရှူဝါနဲ့တင်တွေးဖို့လိုတယ်။တင့်ရဲ့တင့်ရယ်ဟာလေလုယ။တင့်နာမည်နဲ့တင်အာငါဘုသူ့တွေးခဲ့လေ။ငါယောဟန်ကိုတွေးခဲ့တယ်။ဟာလေလုယ။ဘေးကယောဟန်လေတရဖူစောင်းတာတဲ့ယောဟန်ဟိုရာဘဆတ်တာခ။ပတ်မောက်ကျုံကယောဟန်မဟုတ်ဘူး။ဒီချိန်မှာတင်တွေးဖို့လိုနေတယ်။တင့်ဒီနေ့အဲ့ဒီ dimension နဲ့ကိုခေါ် வா ခြင်းလေ။အဲ့ဒီ dimension နဲ့မှာတင့်ကိုတင်တင်ပြန်တွေးနေမှာ။ဒါကြောင့်မလို့ကဲနေဟီကင်းကိုဘယ်ဘသူနဲ့စကားပြောနေရာလဲတဲ့။ငါဂျန်မန်တယောက်နဲ့စ သူဘေးနာမိတ်ဆွေရပြောတယ်မင်းမနဲ့မနဲ့တယောက်တည်းထားထပြီးတော့ငါချမ်းတာတယ်ငါကောင်းကြီးရှိတယ်တယောက်တည်းဘာတွေထိုင်ပြောနေရလက်ငါတယောက်တည်းပြောနေရမဟုတ်တော့ငါဂျန်နမန်တယောက်နဲ့ပြောနေတာတယ်ယောဟန်ကကောင်းခြင်းရောက်သွားတယ်သူ ਨੇ ပြန်တွေ့တယ်တင်းဒီနေ့မှာတရဖူဆောင်းတာတင်း ਨੇ ပြန်တွေ့စေခြင်းတယ်ဟာလေလုယကျွေွားတဲ့တင်း ਨੇ ပြန်တွေ့စေခြင်းတယ်အလုံးမြင့်သောနေရာမှာဖျားချီးမြောက်တဲ့ထားတဲ့နေရာမှာရောက်နေတဲ့တင်း ਨੇ ပြန်တွေ့စေခြင်းတယ် Hallelujah oh chak habala ba san tala baya pwin pya che de ma si season ba a chot ta a twi de ni kaw tin lo be cha sa ayan ah ti ko ro wa phaya lu phyit de ye su wa byaw de dudiya mwe zin ma kan de tu wa phaya thekin nai gan daw ma myin ya aw de win le ma win ya aw de ni kaw tin chaung wa de a de tu ba byaw le belo phyit ma le a tat ji de chanaw baiteh ko ta kha win mi pyan mwe ya ma la tu tin na ဖျားသခင်ပြောတဲ့မွေးဖွားခြင်းကိုပိုက်ထဲတစ်ခေါက်ဝင်ပြီးမှပြန်ထွက်လို့ရမယ်ထင်တာမဟုတ်ဘူးဖွင့်ပြချက်ထဲမှာစည်းစင်းလိုက်တဲ့မွေးလာလိုက်မယ်တဲ့ไอเนเบเรမှာမွေးလာလိုက်မယ်니코ဒင်တော့အယဉ်ကျွန်တော်တုံးလို့မရကျွန်တော်တို့အယဉ်စမတ်ဖြစ်ဖို့လိုတယ်ကျွန်တော်တို့ revelation နဲ့စည်းမျောတက်ဖို့လိုတယ်니코ဒင်ကအယဉ်ကြမ်းစာတည်တယ်ပြက်တနာကယေရှုပြောတဲ့ဖွင့်ပြချက်ကိုသူကြမ်းကြမ်းနဲ့ទွားနှိုင်းတယ်သူချားခဲ့ဘူးတာဒီနဲ့ទွားနှိုင်းရှင်ပြီးတော့သူဘလို့မွေးမလဲသူတဘောမပေါ เยซูပြ so ေ no, ာတဲ့ไดเมนชั no, no, ่นကသိမ့်မြន់တယ်니โกเดมทโบမပေါ่านတယ်ဘလို့မွေးมาလဲကိုရောเยซูကပြောတယ်နောက်တစ် ကောင်းကြီးရှိတဲ့တင်နဲ့ပြန်တွေးတော့မယ်အလိုမြင့်သောနေရာမှာရှိတဲ့တင်နဲ့ပြန်တွေးတော့မယ်ဖះရှင်ကောင်းကြီးပေးတဲ့တင်နဲ့ပြန်တွေးတော့မယ်ကဘာပတ်ပြီးတော့ international profit အနေနဲ့တုံးနေတဲ့တင်နဲ့ပြန်တွေးတော့မယ် international traveler နဲ့တွေးတော့မယ်သင်မှာ passport မရှိတာတွေ visa မရှိတာတွေ pharmacy မရှိတာတွေဘဲမှာမသွားခွင့်ရတာတွေအဲ့ဒါတွေမှမတွင်းနဲ့ဒီတဲမှာသင်ရဲ့ visa ကိုယူလိုက်ပါဒီ dimension တွေမှာသင်ရဲ့ visa ကိုတခါလေးဆွဲထုတ်လိုက်ပါသင်ရဲ့ passport ကိုတခါလေးဆွဲထုတ်လိုက်ပါ in jesus name hallelujah သင်ရဲ့လေရင်လက်မှတ်ကိုဆွဲထုတ်လိုက်ပါ ပြန် a private jet ကိုဆွဲထုတ်လိုက်ပါဒီ dimension တိုင်းမှာ season မှာ hallelujah ယောဟန်ကတခါတည်းဖျာသခင်ကတစ်သိမ့်လုံးထုပစ်ရဲကြော့နိုင်ငံတကာသွားလို့ရပြီအဲဒါကြောင့်နိုင်ငံတကာသုစာကိုဖောက်ရရဟာလေလူးယာ hallelujah shaka bala ba santa raba ya သူပတ်မှုကျုံးမှာသွားရှာယောဟန်ယေရုရှလင်မြို့တဲခဏရောက်နေတယ်သူမပေးသွားတိုင်းတယ်အကောင်းဆုံးနေရာ ਨੇ hallelujah ตัวนั้นကျွန်တော်တို့တစ်နှစ်တစ်ထောင်လောက်နှစ်3000လောက်စောနေ။သူခစ်ကနေဆိုနှစ်3000။ตัวကနေကျွန်တော်တို့ကနှစ်နှစ်ထောင်။เยชูနှစ်2000จั่วล่ะဆို3000။ပြီးတော့มาเยรูซาเล็มเนี่ย묘ติดล่ะมา။ตัวနှစ်3000လောက်จูซောနေ။ฮาเลลูยา။อาบราฮัมကอีซาคကိုมอริตานภูอยู่ล่ะ။ตุตาမီးเด။อภิยิกกองมาเลยเด။อาบราฮัมပြောเด။บิยาทะคินตองมองมาเปลี่ยนเสร็จเลยแม้ ပြာကြံတောင်ပေါ်မှာတိုးကိုပြင်ဆင်လိုက်မယ်။သူသိတယ်။ခရစ်တော်တည့်ရကျရင်ဒီတောင်မှာလာအတိခံမှာသူသိတယ်။အာဗြဟံကဓမ္မဟောင်းမှာတန်နေတာဓမ္မဟောင်းမှာမရှိဘူးဓမ္မသစ်แท้ခဏသွားနေ။တကယ်ဓမ္မသစ်แท้ကိုကြိုသွွားမယ်။ဓမ္မဟောင်းကအာဗြဟံဓမ္မသစ်ကိုကြိုရောက်နေတယ်။ဟာလေလုယာ။ဟာလေလုယာ။ဒီမှာဓမ္မဟောင်းကသူတွေဓမ္မသစ်แท้ကိုသင်သွွားဖို့လို့ပြီ။သင်ဟာဓမ္မသစ်ကသူတွေယေရုရှလင်မြို့သစ်แท้ကိုကြိုသွွားဖို့လို့ပြီ။ တဲ့ဘုရားရှင်ကဒီနေ့တည်းမှာမရှိစေချင်အနာကထဲကိုကြိုရောက်စေချင်တယ်။သင်အနာကရဲ့အောင်မြင်မှုတွေကိုခยีသွားတဲ့သူဖြစ်လာမှာ။အနာကရဲ့ကြွေဝတ်မှုတွေကိုကြိုရောက်နေတဲ့သူဖြစ်လာမှာ။ယေရှုနာမနဲ့ကောင်းချီးပေးတယ်။အဲဒါကြောင့်ဒီနေရာမှာပာဝန်ကျတဲ့ information တွေမှတ်ဖို့မဟုတ်ဘူး။ information တွေပဲယူသွားဖို့မဟုတ်ဘူး in partition တွေယူသွားဖို့တခါတည်းအဲ့ဒီထဲကိုတွားဖို့တခါတည်းတင်းရဲ့ visa ကိုယူသွားဖို့တခါတည်းတင်းရဲ့ permit ကိုယူသွားဖို့တခါတည်းတင်းရဲ့လိုအပ်နေတဲ့လိုအပ်နေတဲ့ passport လာဘာလာအကုန်လုံးတင်းရဲ့ငွေချေအကုန်လုံးဒီနေပြည်တော်မှာတင်းဟာယူသွားဖို့ဖြစ်တယ် hallelujah hallelujah amen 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 တင်းသွားမယ်ယာဒူးကိုဒီနေရာမှာတခါတည်းယူသွားဖို့ဖြစ်တယ်ချီးမြောက်ခြင်းနေပြည်တော်တခါတည်းတွားဖို့အတွက်ဖြစ်တယ် amen တခါတည်းအဲ့ဒီနေပြည်တော်မှာကျွန်တော်တို့စီးမျောတက်ရမယ် Hallelujah Shaka bala ba Santa Rabaya Ora ba shanda ba Hallelujah ကျွန်တော် ਨੇ အတူရဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20အခန်းငယ်20ရဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20ဟဲ့နှစ်ပြန်စိုးစောထားယူ ဒီကိုတောသူထွက်သွားကြ၏။တောကြရှင်တွေယောရှုဘတ်၏ရဲ့၍အိုယူရာပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလော့။သင်တို့ဤဘုရားသခင်ကိုယုံကြည်ကြလော့။တို့ပြုရင်တည်ကြည်ကြလိမ့်မည်။ Okay ။သင်တို့ဤဘုရားသခင်ကိုယုံကြည်ကြလော့။အဲ့ဒါဆိုရင်တည်ကြည်ကြလိမ့်မယ်။ဒါမယ့်နောက်တစ်ခုကြတော့ Prophet Dor ကိုယုံကြည်ကြလော့။တို့ပြုရင်အောင်မြင်ကြလိမ့်မည်။ဘုရားကိုယုံကြည်ရင်ကြတော့တည်ကြည်မယ်တဲ့။ You shall establish ໄຂခံမလှုပ်နိုင်တော့မလဲနိုင်တော့ခိုင်ခံလာလိမ့်မယ်ဒါမဲ့ believe my prophet you shall prosper ငါ့ကိုယုံရင်တော့ခိုင်ခံမယ်တဲ့ငါ prophet ကိုယုံရင်ကြတော့ကြွယ်ဝမယ်တဲ့ငါ့ကိုယုံရင်ခိုင်ခံမယ်ငါ့ကိုယုံရင်ကြွယ်ဝမယ်လို့ပြောငါ့ကိုယုံရင်ခိုင်ခံမယ်ငါ prophet ကိုယုံရင်ကြွယ်ဝမယ်ဖခင်တခင်က မရှိဘူးအစ်တရီလာလူတွေကိုအစ်ဂျစ်ကကယ်တဲ့အခါမှာသူတို့ဘာသာကြီးသမားဖြစ်လာဘူးလားကဲတာမို့သူတို့ကစင်းရဲ့ဈေးနဲ့ရခဲ့ဘူးတော့လာတာเนาะတယောက်ချင်းအဲ့အချမ်းပိုက်ကလေးကျွန်တော်ကြည့်စေချင်ထွတ်မြောက်ရအခန်းကြီးတက်ပါထွတ်မြောက်ရအခန်းကြီး sorry အခန်းကြီးနှစ်ပါအခန်းငယ်27တုံးပါ ကလာအင်တန်ချပြီးမှအေကုတုရှင်ပရင်အိဋ္ဌစာရောက်လေဤတရီလာအမျိုးသားတို့သည်လည်းအစီကျွန်ခံရသောကြောင့်သူတို့ဆင်းရဲတာအစီကျွန်ခံရသောကြောင့်ညီးတွားငိုချွေးကြည်တဲ့ထို့သောအစီကျွန်ခံ၍ငိုချွေးသောအတန်ဒီဘုရားသခင်အထံတော်သို့တက်ရောက်လေဤသူတို့ညီးတွားခြင်းမြည်တမ်းခြင်းအတန်ကိုဘုရားသခင်ကြားတော်မူလျင်အာဗြဟံဣဇက်ယာကုပ်နှင့်ပြုခဲ့သောဗရိညုံအောင်မိငိုရာအာဗြဟံဣဇက်မို့ငိုရာဆင်းရဲသားတွေငိုတာ ဖျားတတိယတာဟိုတထေးတွေတို့တတိယဘာလို့တတိယလဲတင်ဒီမှာနားလဲဖို့လို့ဘီတင်းမျက်ရည်ကိုဘုရားသခင်အပြည့်ပေးတာမဟုတ်ဟိုပဋိညာဉ်ကိုအပြည့်ပေးတာအာဗရာဟံအိဇက်ဖျားနဲ့ပဋိညာဉ်လုတ်ခဲတဲ့ပဋိညာဉ်ကိုဘုရားအောက်မေ့တတိယတာအော်သူတို့တားတယ်တားမွေးနေတယ်ပုစံမရှိကြအောင်အလုတ်ကလည်းအနေနှုံးလုံးရတယ်ကြုံခံရတဲ့အခါမှာသူတို့ငိုကြတယ်ယောဂါရှိလို့ငိုတာမဟုတ်ဘူးဖျားမရှိခိုးရအောင်ငိုတာမဟုတ်ဘူးပုစံမရှိတော့ ဒီမှာဗာပြက်လဲဆိုတော့အခန်းငယ်29မှာဘုရားသခင်ဒီလေဣတရီလာအမျိ आ, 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 ုးသားတို့ကိုကြည့်ရှုပြီးတို့အမှုကိုစင်ကြံတော်မူဤဘုရားအဲ့ဒီနောက်မှာဘုသူ့ကိုဆေလွတ်လဲဆိုတော့မောရှိကိုဆေလွတ်တယ်။မောရှိဆိုတဲ့ပရိုဖက်ကဘာလုပ်တဲ့ပရိုဖက်လဲဣဇရဲတို့ကိုဣကြီးရဲ့ဂျုံခံတဲ့ဘဝစင်းရဲတဲ့ဘဝပတ်စံမရှိတဲ့ဘဝငွဲနေတဲ့ဘဝစားစရာမရှိတဲ့ဘဝလဆာမကောင်းတဲ့ဘဝအဲ့ဘဝကနေထုတ်ဖို့အတွက်ဘုရားပရိုဖက်ကိုခန့်တာ

ตุเตน่ะพญาทิกินอะตรุงโงหิงยาดุเปียงเปิมะเทิน่ะตุเตน่ะตรุงโงหโลษิ่ญตรุงโงหโลษิ่ญตรุงอองโหม๋สุต๊องเมโซพญาทิกินอะตรุงโกจ่วยวะจินเปิมะเทิน่ะเอ้อละพญานีลันลงอะมะหู่พญาทิกินอะง้าฉีโงหจ้วยจาหลอโซยโงหตะญะตุ๋ดิอาลองวะมีลันนาဖြစ်กู่ဓာแมะตรุงอย่างโงเดဓာแมะพญาทิกินเยจ่วยวะจินยะญัตยีโกต่งเปียนนามะหู่โปรเฟทโกต่งเปียนนาอามีนอะเนพยาโปรเฟทโลไลด์ အဲ့ဒီဘရော့ဖလေယာလောက်ဘရော့ကဘာဟောလေအငယ်20မှာအခမ်းကြီး၃ငွေ20မှာထိုးလူမျိုးတို့ဒီအကုတုလူထန်နိုင်မျက်နာရရတော့အခွင့်ကိုငါပေး၍တင်တို့ဒီထွက်သွားတော့ခါလက်ချီးမသွားရအကြီးအဓိကဘာကေတာလေစင်းရင်းချင်းကေတာငွေကြီးနေပတ်သက်တဲ့ကြီးစာကိုကေတင်ပေးတာအငယ်ငွေ20မှာအချောင်းမူကမိမအတိုင်းမိမိအိမ်ကြီးချင်မိမိအိမ်မှာတဲတော့သူနိုင်ငွေဒစာရွှေဒစာနဲ့အဝတ်ဒစာမျိုးကိုတောင်း၍တခြားတော့တောင်းခိုင်းတာမဟုတ်ဘူးရွှေတွေငွေတွေနဲ့အဝတ်တွေကိုတောင်းခိုင်းတာ tinot ta tamii myao da za sin bue twat minot ta tamii chi ya ba ma le ma shi bu kwa aku nga pe chin de minot ta tamii du da za sin sei chin de do chu da za sin ma dai chaut de phaya thakin hwa sin sei chin de ai sin ye chin ne ya ke lwet chin lo ei ku du lu lo ye au sa hwa lu ju cha lai mi hu mo shi ya me mait naw mu i a lo ke chin da ba au ke chin da le sin ye chin ne ya ni ke chin da ai twat ba au yong am le phaya ye prophet ko yong wa de phaya ye prophecy ko yong wa de ပြင်းပြတဲ့ဗျာဒိတ်ကိုရှင်ရတယ်အဲ့နေပေထဲမှာလှမ်းရတယ်အာမင်ကျွန်တော်အရင်တော့အနာငြင်းချင်းဆူတောင်းတယ်တခြားဟာတွေလည်းဆူတောင်းပြီးတယ်တခြားနှုတ်ကပတ်တော်လေးဟောတယ်ဒါပေမဲ့ဒီကာလမှာငွေချီးအချက်တဲမှာလွတ်မြောက်ခြင်းနဲ့ပသက်ပြီးဘုရားသခင်ကဟောခိုင်းတယ်ဟောတဲ့အခါမှာအဓိကဘာလို့ဟောကျင်တာလဲဘုရားသခင်ရဲ့တာသမိတွေကျွံဘဝစင်းရဲတဲ့ဘဝအခက်ခဲဘဝငွေမလုံမလောက်ဖြစ်ရတဲ့ဘဝကနေကျွတ်ခြင်း သူတို့ကြွေွားမှာဟိုမှာဗိမ့်မန်တော်ဆောက်လို့ရမှာသူတို့အဲ့ဒီရွှေတွေယူလာမှာဟိုကအတင်းတော်လုပ်လို့ရမှာသူတို့ရစိန်တွေဘုရားသခင်စိန်တွေหลุดရဲ့တူဖြစ်စေခြင်းနာရွှေတွေหลุดရဲ့တူဖြစ်စေခြင်းနာဒီလူတွေဒီတိုင်းလာထွက်လာရင်တဲတော်ကတကယ်တဲပဲဖြစ်သွားမှာအဲ့ဒါတော့အင်္ဂီအစုတ်တွေနဲ့ပတ်ထားမှာဒါပေမဲ့ဘုရားသခင်အခုပါရိဘရိုရိမင်းအောင်စိန်တွေကတ်တာ ရခဲ့ကြရအတင်းဗိမှန်တော်ကိုရွှေနဲ့ပတ်တာပြီတယ်အဲ့ဒီနေရာမှာငါလာမယ်လို့ဘုရားကပြောတယ်ဣဇရီတွေကိုဘုရားသခင်ကဣจิตကကယ်တာစပရစ်ချယ်ပဲကယ်တာမဟုတ်ပါဘုရားသခင်စင်အဲကျင်းနေရပါကယ်တာအဲ့တော့ဘုရားသခင်ကိုယုံကြည်လော့တင်ဒီတည်ကြည်လိုက်မယ်ခိုင်ခန့်လိုက်မယ်ဒါမဲ့ပရောဖက်တော်ကိုယုံကြည်လော့တင်ဒီကြွယ်ဝလိုက်မယ်ပြောတာငါသည်ကြွယ်ဝလိုက်မယ်ငါဒီကာလဘုရားရဲ့နှုတ်ကပတ်တော်သတင်းစကားနဲ့ဘုရားလူတွေဘာပြောလဲငါကြားဖို့လိုနေတယ် အာမင်အဲ့ဒီနေပဲတည်းမှာတင်သွွားခြင်းအသင်းကိုကယ်လွတ်လိုက်မှာဟာလေလုယာဟာလေလုယာအာမင်အဲ့ဒီနေပဲတည်းမှာကျွန်တော်တို့လျှောက်လန်းရမယ်အတော့ကျွန်တော်ဒီနေ့မှာအချက်၄ချက်ဘုရားသခင်ကျွန်တော်တို့ကိုကြွေဝါစီဖို့ကျွန်တော်ဒီ၄ချက်မှာတစ်တချက်အဲ့ဒါကျွန်တော်တို့မှာဘုရားသခင်ရဲ့လူဘုရားရဲ့ prophecy ဘုရားရဲ့ဖွင့်ပြချက်ရှိရမယ် prophecy ဆိုတဲ့ကလူပဲရှိတာမဟုတ်ဘူး prophecy ရှိဖွင့်ပြချက်ရှိအဲ့ဒီဖွင့်ပြချက်ကကျွန်တော်တို့ ကြွေဝရစေလိုက်မယ်။အစ်စရေလရဲ့ကြွေဝခြင်းကမောရှိရောက်လာတဲ့အခါကြွေဝတယ်။မောရှိပါတည်င်းစကားပါလာတယ်။ဖိယသခင်ကအစ်စရေလရှမာရိပြည်မှာအစာခေါင်းပါခြင်းဖြစ်တဲ့အချိန်တခြားပြည်တွေလည်းဖြစ်တယ်။အဲ့ဒီမှာဇရက်တာမျိုးမှရှိတဲ့မုန်ဆိုးမရဲ့ကြွေဝခြင်းကဘုရားလာလေ။ဘုရား Prophet လွှတ်လိုက်တာ။ Prophet ရောက်လာတဲ့အခါမှာ Prophet က Princepel ယူလာပြီ။မိယာမယူလာပြီ။ ไอ้ญามะไอ้ค้างป้าเดกาล่านี่แกลึดตัวบ่ဖြစ်တယ်ตฉาลูไม่หลุดอาลียเตล่าเดตะดินสกาကိုจ้าเดมုတ်ซูมาပဲลึดตัวไปพยาโปรเฟทหลุดไปတယ်ตึงดีกาล่าสัญญาเจนเลมาพยาตะเกียตตู้เยตะดินสกาดิหลุดไปတယ်ตู้หลูดิโอหลุดไปတယ်だเมตึงจ้าเยล่ะพยาตะเกียตอาลียကိုภาลณะเนี่ยพยาเยหลွှนโมเฉเล่เดซีบัวยีโก ဖြတ်စည်းခိုင်းပလိုက်တယ်။ဘာလနဲ့ဖျားရဲ့တကိုးကြောင့်ဘာလကိုဒူးထောက်လို့နိုင်ငံစည်း بوا ကောင်းတာ။အဲ့ဒါကိုအေလီယာဘာပြောလို့ဆိုအခုကစားပြီးငါအခွင့်မရှိပဲမိုးမရွာဘူးလေ။ဘာလို့ဆိုဘာလကยาတိဥဒုဖျား။ယာတိဥဒုဖျားအခုယာတိဥဒုမကောင်းတော့ဘူးဖြစ်တယ်။မိုးမရွာပေးနိုင်တော့သူ့လူတွေနေနေငါတို့ဘာလကဘလို့ဖြစ်တာလေ။အားလုံးစည်း بوا ကြပြီ။ဘာလို့လိုက်တာလေ။အေလီယာကတ်စ်လုပ်လိုက်တာ။အားလုံးရီမရတော့ဘူးစိုက်ပြိုးရေးလုပ်လို့မရတော့ဘူး။ ဒီน่ะမရှိတော့ဘူးဈေးတွေရောင်းလို့မရတော့စားစရာမရှိတဲ့အချိန်မှာအေလိယားကအခုအဲ့ဒီမိုးကိုသူပြန်ခေါ်ပေးမိဗျာကနိုင်ငံကြွေဝကျင်းအတွက်ပရောဖက်ကိုလှုပ်ပေးတယ်တနိုင်ငံလုံးအစာခေါင်းပါသွားတာအဖြေကဘုရားကိုဆုံးပြစ်လို့စင်းရဲခြင်းဆိုတာ physical issue မဟုတ် spiritual issue ဖြစ်တယ်ဘုရားနဲ့မမှန်တော့ဘူးဒုစရိုက်လောက်လာတယ်ဘုရားကိုမချစ်တော့ဘူး တခြားဟာဒီကိုအမိပြုတ်လာတဲ့အဲ့ဒါစင်းရဲပြီပဲစပါပြီကျန်းစာတဲမှာစင်းရဲစီတပြားအရာအလုံးကဝိညာဉ်ရေးရပြဒနာကနေစတယ်မိမိရဲ့မတရားသောမေထုံကိုနောင်တမရဘူးထိုအမှုကိုပြုတ်တဲ့သူအပေါင်းကိုလည်းကြီးစွာသောစင်းရဲခြင်းတို့ရောက်စေမယ် spirit ရေးပြဒနာဖြစ်တယ်စင်းရဲတာဒါဝိတ်လက်ထက်မှာအစာခေါပခြင်းဖြစ်တယ်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး27မှာအငယ်1နှစ်မှာ တော်ဝိတ်ကမေးတယ်ကိုရောဘာဘလို့ခေါ ంపాలే တဲ့ ਕੀ ပောင်လူတွေကိုရှောလူတတ်တဲ့အပြစ်ကြောင့်လေအစာခေါ ంప ပါတယ်သူအမျိုးတွေတတ်တဲ့အပြစ်ကြောင့်လေ ਕੀ ပောင်လူမျိုးတွေကိုရှောလူရဲ့အမျိုးတွေကတတ်ပလိုက်တယ်အဲ့ဒီအပြစ်ကြောင့်စပရစ်ချေပြေတနာအဲ့ပြေတနာကလူတွေကိုဆင်းရဲစေတယ်ဆင်းရဲချင်းဆိုတာအပြစ်မှမရှာနဲ့အရေးချင်းမရှိလို့မဟုတ်ဘူး isreal တွေကအရေးချင်းတိတ်ရှိတယ်စီးပွားရေးလောက်တာတော်တယ် စည်းဝိုင်းနေပါတဘီအမြင်ကြီးတယ်။ဒါမဲ့မအောင်မြင်တော့စည်းဝိုင်းလေးလောက်တာအောင်မြင်တာတွေမအောင်မြင်တာတွေပုဆန့်ကြွယ်ဝချမ်းသာတာတွေကဘလောက်အရေးချင်းရှိပြီဘလောက်အဆက်တွေ့ကောင်းလဲနဲ့မဆိုင်တော့ဘဲနဲ့ဖယားသခင်နဲ့ဘလောက်မှန်တယ်လဲနဲ့ဆိုင်လာတယ်။ဖယားနဲ့မမှန်တော့ဘူးဖယားနီးလန်းနေတဲ့မှာမရှိတော့ဘူးဆိုရင်ဒီလူကဘလောက်အဆက်တွေ့တွေရှိရှိဘလောက်ပဲအခွင့်အရေးတွေရရဘလောက်ပဲညံကောင်းကောင်းဘလောက်ပဲစကေးရှိရှိစင်းရတာဗျ ဘုရားရှင်အသင်လုပ်ငန်းတွေကိုကောင်းချီးပေးဖို့အတွက်အနန္တတကုရှင်ထံဦးတင်ပြန်လာရမယ်။ဘုရားသခင်ရဲ့အကြွမ်းဝင်ရိမိထာရပြုလို့ထုတ်ထုတ်ပြုမှကောင်းစားခြင်းတို့ရောက်လိမ့်မယ်။မိမိအိမ်ကညူးစိရိုက်ကိုပယ်ရှားရမယ်။ဒါဆိုရင်ရွှေကိုမြေမုန်းကဲ့သို့များပြားစေမယ်။ကြည့်ညူးစိရိုက်ပယ်လိုက်တာနဲ့ spiritual ပြက်တနာကိုဖြေရှင်းတာနဲ့ပတ်ဆံပြန်ချမ်းသာတာပဲ။ဒါဆိုရင်ဒီနေ့ပြန်ရှားအာငါဝိညာဉ်ရေးရမှာဘာမှမမှန်တာတွေရှိတယ်။အဲ့ဒါကိုပြင်ရင်ငွေကြေးမှကျွဲွားလိမ့်မယ်။ เอเลียกะ ngwejee เปลี่ยนจวยวะပို့အတွက်နိုင်ငံသူပြောတယ်ငါတို့ మో ပြန်ရွာဘုကလွဲတယ်ငါဆူတောင်းလို့ရတယ်ဒါပေမဲ့ငါတို့နိုင်ငံအန်သူတွေကဖုရားပဲလဲ့လာပို့လို့တယ်အဲ့တော့เอเลียကဘာလုပ်လဲကောင်းကင်ကမီးခေါ်မြီးကြရဖုရားဖုရားအစစ်အဲ့ဖုရားဘက်ကိုပြန်လာကြဖုရားဘက်ကိုပြန်လာရင်ငါ మో ပြန်ခေါ်ပြီမယ်စီပေါ်ကြီးပြန်ကောင်းဖို့ကဖုရားဘက်ကိုပြန်လာဖို့လိုတာလူတွေဖုရားကိုချစ်ဖို့လိုတယ်ဖုရားကိုရှာဖို့လိုတယ်ဖုရားနီးလန်းနဲ့ကိုပြန်လဲဖို့လိုတယ်တခြားနီးလန်းကတော့ဒီနောက်ဆုံးသောကာလမှာအကုန်ပိတ်သွားမှာ ကမ္ဘာမှ yeah, ာနိုင်ငံတိုင်းကငွေဖောင်းပွားသွားပြီမြန်မာပြည်ရွေးမှုဖို့နိုင်ငံတိုင်းမှာငွေဖောင်းပွားတယ်အနည်းဆုံး6%လောက်တော့ငွေဖောင်းပွားသွားပြီတောင်အမေရိကတိုင်းမှာဆိုရင်60%ငွေဖောင်းပွားသွားပြီငွေရလုံးဝပြက်စီးသွားပြီနောက်ဆုံးတော့ကာလမှာဖျားဘက်မလဲဘူးဆိုရင်တင်လန်းကြောင်အကုန်ပိတ်သွားပြီဖျားသခင်နဲ့အကြွမ်းဝင်ရိမိတ်သာတာပြူပါမယ် เอลีโลปิวมาเวกองซาจินโตยောက်เลยอนาณตะโกษินติญเยชวยบันนาဖြစ်လာมั้ยฮะเลลูยาฮะเลลูยาဒါကြောင <Amen. S 1> ့်ဖ <Amen. S 1> hall ိယားကျွန်တော်တို့ငွေကြေးပြည်တနာကတကယ်တော့ဝိညာဉ်ရေးကပြည်တနာလေးလာတယ်ဖိယားသိက္ခินကစင်းရဲခြင်းเนี่ยကကဲလွတ်တိုင်းมาသူပရောဖက်တွေကို तू လွတ်တယ်เอลีเชอကို तू လွတ်တယ်မောက်โซမကအကျွေးကြည်ဖို့အတွက်เอลีเชเซียလာရတယ်ပရောဖက်မှာအဖြစ်ရှိတယ် အစာခေါင်းပါခြင်းရှုနေမျိုးကိုရောက်လာတယ်။အေလိယ၊အေလိရှဲကပြောတယ်။ဒီပြည်ကနေပြီးတော့ခနာရှောင်းပြရမယ်။ပြီးမှပဲပြန်လာခဲ့။ပြန်လာရင်အိမ်ပြန်ရမယ်။လေပြန်ရမယ်။လေကနေဖြစ်တဲ့ပြပြန်ရမယ်။ဘုရားသခင်ကသူပရောဖက်တော်ကိုယုံကြည်တော့တိုးပြူလင်းတဲ့ဒီကြွယ်ဝခြင်းရှိလိမ့်မယ်။သင်ဘလောက်တိဘုရားရဲ့ဖွင့်ပြခြင်းနဲ့ဘုရားရဲ့လူတွေနဲ့ဘုရားသခင်ရဲ့တန်ดินစကားကိုသင်ဘလောက်အော်နာလို့တယ်။ ไอ้หลัวจวยว่ะเนี่ยลงว่า respect ไม่ရှိอูดาเนี่ยปะตัดပြီးတော့သိပ်လေးစားမှုမရှိဘူးဆိုရင်ကျွန်တော်တို့တတ်တာမှာငွေချေးเนี่ยပတ်သက်တဲ့ထိတ်ဆုံးယင်ဆိုင်ရမှာငွေချေးပြဿနာဖြစ်တယ်သူอ่ะဖះလူတွေเนี่ยဖះသခင်ရဲ့ဖိတ်တိတ်เนี่ยအသိန်းนอนနေပေါ့အရင်တော့ကတော့လူတွေပေါ့နောက်ပိုင်းမှာအသိန်းนอนနေ honor မရှိတော့ဘူးမလေးစားလောက်လာပြီးဆိုရင်ตัวအမင်္ဂလာဖြစ်တယ် ပြတကူတကလည်း onner လို့ရတယ်ဒါကြောင့်ငါတို့က dishonor တော့မဟုတ်ဘူးဒါပေမဲ့လေ onner လည်းမဟုတ်ဘူးနှစ်ခုလုံးမဟုတ်ဘူးအဲ့လိုလည်းမဟုတ် Abraham ကို pharaoh က dishonor လုပ်တယ်သူ့မိန်းမကိုတင်ထားလိုက်တယ်ဘာဖြစ်လဲစင်ရွာတယ်တို့နန်းတော်ဘုရားသခင်ဖြတ်စီတယ် Israel တွေကိုအလောက်ကောင်းကောင်းຢာဓုမပေးပဲ dishonor လုပ်တယ်မဟုတ်တာလေကြုံခိုင်းကြုံအနေနဲ့ခိုင်းနေ သူတို့နိုင်ငံစည်းဝါပြတ်တယ်။နိုင်မြစ်ကသွေးဖြစ်သွားတယ်။ဖရះတခင်ရွေးချယ်ထားတဲ့ဖရះရပြုံးမှတ်တဲ့သူတွေကိုအော်နယ်မလုပ်ရင်ကျွန်တော်တို့တတတာမှာငွေကြေးပိုင်းဆိုင်ရာမှာကြွေဝါဖို့အတွက်နိလအဲ့ဒီလာတဲ့အတွေ့เจ้าနေငွေကြေးနဲ့ပတ်သက်ပြီးတော့ပြက်တနာအဲ့မှာသွားရှိနိုင်တယ်။အိဇက်ကိုသမီးလေးပါလीကြွေပြီးထုတ်လိုက်ရင်ပြက်တနာမရှိဘူး။ဒါမဲ့အဘိမလက်က ခရရရမောင်းထုတ်လိုက်တယ်။ငါတို့ပြီရထွက်သွားတယ်။သူတည်တယ်နောက်တော့လဲထမင်းပြန်ခေါ်ကျွေးရတယ်။ဟာလေလုယ။အာမင်။ဖခင်လူသူ dishonor လုပ်လို့မရသူနိုင်ငံစီးပွားပြတ်လိမ့်မယ်။ဒါဘယ်မှာရှိနေလဲတော့ကပရောဖက်မှာရှိနေတယ်။အာဗရာဟံမှာရှိနေအာဗရာဟံပရောဖက်တွေတော့မတိနေတယ်။သူမိမဟောပြန်ပြေးလိုက်တယ်။အိဇက်တော့မတိနေတယ်ထမင်းခေါ်ပြန်ကျွေး။ထမင်းညီ भाई ပြန်ပြီးတော့ခေါ်ကျွေးရတယ်။ထမင်းဝိုင်းမှာဘိုးချုပ်တွေကအကုန်လုံးနိုင်ငံဘုရင်တွေရောအိဇက်နဲ့ထမင်းပြန်အထူးစားရတယ်။ sorry ပြန်တောင်းပါတယ်။ 我好像走路一路跟 a 一路走着，哪样事别大了没？阿门。亚古古老板个出主意了，决定来哒。别的俺不晓得，这下俺们穿上了。亚古古多听别的那些，亚古古讲起事的，一什个讲起事的，学得个讲起事的，滴路里有奇妙的哪样事不晓得啦？ ယောသက်ကိုနိုင်ငံကနေပြီးရောင်းစားလိုက်တဲ့ဣသရေလကာနန်ပြည်ကြီးကနောက်ဆုံးတော့ယောသက်ကိုချီးမြှောက်လိုက်တဲ့ဣဂျစ်စီမှာသည်မင်းပြန်သွားတောင်းရတယ်။အာမင်။အာမင်ယောသက်ကိုတွားပြီးတော့အော်နာမလို့ပဲနဲ့ရောင်းစားလိုက်တာ။ဒီကာနန်ပြည်ကနောက်ဆုံးယောသက်ကိုချီးမြှောက်တဲ့ဣဂျစ်မှာစံစဘာပြန်လာတောင်းရတယ်။ဈေးပြန်လာဝယ်ရတယ်။တကယ်လက်ထဲပစံရှိအောင်ဝယ်လို့မရဘူး။ဒါမဲ့ဣဂျစ်ကစူပါမားကတ်တည်းရရှယ်ပဲ။ဟာလေလူး။ Hallelujah ။ဘုရားရှင်ကတဲ့ကိုဒီနေ့မှာ man and woman of honor ရဖြစ်စေချင်တယ်။အဲတင်ဟာဂုဏ်ပြုလေးစားတဲ့စိတ်ဝိညာဉ်ရှိရင်ဘုရားတဲ့ကိုကြွေသွားစီမယ်။အဲစိတ်တဘောမရှိမှရအောင်။ဒါကြောင့်မလို့ဘယ်နေရာမှာငါ honor လို့ရလဲ။ဘယ်နေရာမှာတော့ငါ honor ဒီလူတွေကိုတော့ငါ dishonor လုပ်လို့မဖြစ်ဘူးတဲ့သဘောပေါက်ရမယ်။ Prophet တယောက်ကပြောတယ်။မင်းရဲ့ bank အကောင့်ထဲမှာရှိတဲ့ balance ကိုကြားတယ်မင်းက dishonor တမလား honor တမလားငါပြောမယ်။ dishonor နဲ့ honor ရဲ့အဖြေက bank အကောင့်မှာရှိတယ်။ အာမင်တင်းအကောင်ကမိုင်းနက်မပြချင်ဘူးဆိုရင် on နဲ့အမြဲတမ်းရှိပါဟာလေလုယားဟာလေလုယားအမြဲတမ်းလေးစားကွန်ပျူတာတဲ့အသက်တာရှိပါမိဘကိုယုံသိစွာပြုဘာဖြစ်မလဲပြီးတော့မှအသက်ရှိမယ်ပြီးတော့ရှိပြီအသက်မရှိရင်လည်းမကောင်းဖျားရတဲ့ကမြေတော့ပြီးတယ်နှစ်ရက်ပဲနေရည်ဆိုမတတ်အောင်ပြီးတော့မှအသက်ရှိမယ်ဟာလေလုယားပြီးလဲပိုင်ရမယ်အမွေလဲခိုင်ရမယ်အသက်လဲရှိမယ် ဘလို့သက်ရှင်တယ်ကျမ်းစာပြောတယ်ကောင်းခြင်းကာလာခဲ့လို့နေရမယ်တဲ့တင့်အမြေကြီးပေါ်မှာ heaven dimension နဲ့နေနေတာအာမင်ဘာလို့လဲမိပကို honor လို့တော့တယ် honor လို့တက်တဲ့အချိန်ကကောင်းခြင်းရှိတယ်အာမင် hallelujah ဟာကြောင့်အသက်တာအားလုံးကိုဘုရားရှင်ကကောင်းခြင်းပေးချင်တာကျွန်တော်တို့အသက်တာမှာကြွယ်ဝခြင်းဆိုတာဘုရားရဲ့အလိုတော်ပဲတချို့ကကြွယ်ဝမှာတိတ်ကြောက်တယ်ကြွယ်ဝခြင်းကြောင့်ပြောတာလည်းမကြိုက်ကြဘူး prosperity ဆိုတာ good news bitte but news good news our gospel be gospel so prosperity be မောရှိကိုဖေခာဤချက်ကနေကဲခိုင်းမယ်အားလုံးဘာမှမပါပဲထွက်လာလို့မပြောဘူးသားသမီးတွေကိုတစားအရင်ပြီးထွက်လာတယ် hallelujah ဖေခာတကယ်ကောင်းချီးပေးခြင်းတယ်အမှုတော်ဆောင်တဲ့အခါဖေခာကောင်းချီးပေးခြင်းတယ်ယေရှုခရစ်တော်အမှုတော်ဆောင်ခြင်းကကျွန်တော်တို့ထင်တာမွေးတုံးကစင်းရဲတာကိုပဲအားလုံးကကြည့်ကြတာမွေးတုံးကစင်းရဲတာမဟုတ်ဘူးဟိုတယ်အခန်းမလောက်တာ Amen. Hallelujah. ယေရှုအင်ဂျီလဝါကားတိုင်းတတ်တဲ့ယေရှုနော်။ဒါတောင်စတိတ်စင်ပေါ်မှာမတ်တက်ရတဲ့ယေရှုမဟုတ်တော့လဝါကားတိုင်းတတ်မဲ့ယေရှုရဲ့အင်ဂျီတောင်မှလေးလံတင်ရတယ်။ Hallelujah. အားလုံးကအဲ့ဒီအင်ဂျီကိုဝိုင်းလူကြတယ်။ယေရှုအင်ဂျီကခူချီထက်တောင်သေးကြီးလို့တယ်။ယေရှုရဲ့အမှုတော်အယံအောင်မြင်တယ်။ Amen. ငွေကြီးမှကျွယ်ဝတယ်။ Amen. ဘုရားတော်ဟောဖို့အတွက် တန်လွင်ကနေမှာမြီးနှဆီကိုယူလာခိုင်းတယ်တို့ခေကမြီးသုံးတာအခုခေဆိုလန်ခရူဇာဘဘူးမှမစီးရသေးတာအစ်စ်ကိုသွားရှာခိုင်းတယ်စီးပြီးသားတော့မရဘူးလေယေရှု啊တစီးပဲမဟုတ်နှစ်စီးရှိတယ်ဟာလေလုယာဖျာသခင်ကဒီနေပဲကိုသိတ်ကောင်းချီးပေးခြင်းတယ်အာမင်အာမင်ဟာလေလုယာဖျာရှင်ငါ့ကိုကြွေးဝါခြင်းပေးခြင်းတယ်ပြောကြည့်အောင်ဖျာရှင်ငါ့ကိုကြွေးဝါခြင်းပေးခြင်းတယ် ပြောငါချွေွားတယ်ငါချွေွားတယ်ငါကောင်းကြီးရှိတယ် हालेलुया အာမင်တိအဝိတ္တစာပြះပေးခြင်းလေအာမင်ပြည်သိခင်ကယေရှုခရစ်တော်ရဲ့အဝိတ္တကိုကောင်းကြီးပေးတဲ့လို့ပဲယေရှုကအိမ်ရှိတယ်ယောဟန်တပည့်နှစ်ယောက်လိုက်လာအိမ် JSON လိုက်လာတာကိုတော့နေတဲ့အိမ်ပမာလည်းလိုက်ကြည့်တာငါနေတဲ့အိမ်ကိုလိုက်ပြမယ်လိုက်ခဲ့ဆိုနှစ်ယောက်ကယေရှုတပည့်ဖြစ်သွားတယ်အိမ်မဲလိုက်ကြည့်တာတပည့်တော်စကတ်သွားတယ် हालेलुया हालेलुया အာမင်တင်နေတဲ့အိမ်ကြီးတာနဲ့ဟိုကဒီမှာစက်ကက်နေတယ်ဖြစ်လာမယ်အဲ့ဒါယောဟန်တပည့်နဲ့ရောက်ဟိုကတကယ် man of god ကျွန်တော်ဒီဘက်လိုက်ပြရစီဟာလေလုယာဘုရားရှင်ကအဲ့လိုကောင်းကြီးပေးကျင်တယ်ဒီဒီတင်မြင်နိုင်ရဲ့လားအဲ့နေပေကိုမြင်နိုင်ရဲ့လားဟာလေလုယာအဲ့နေပေကိုမြင်နိုင်ရင်မြင်သည်မရသောမြေးတစ်ဖက်လုံးကအပိုင်ပေးမယ်အာမင်ဟာလေလုယာအာဗြဟံကိုဘုရားသခင်ကငါပြလက်တဲ့တော်မဟုတ်မမြင်သည်မရသောဖြစ်သွားတယ်အာဗြဟံက အဘရာင <anderes>. ္ကတင်းရ <les> ဲ့အမျိုးသားချင်းပောက်ဖို့များတွေကထွက်ပြီးလဲငါပြလက်တဲ့တော့ထွက်တာနဲ့ပြသွားပြီဗျာတခင်ဟာထွက်တာနဲ့ဟိုဘက်သေးရောက်သွားတာခုတော့ဘေးသွားမှလဲအခုရောက်ပြီဘေးတော့ရောက်လဲထွက်တာနဲ့ရောက်သွားတာအေးမတင်းအခုငါကြွေသွားပြီလို့ပြောလိုက်တာနဲ့တင်းဟိုဘက်သေးကထွက်လာတာဘေးထဲရောက်သွားလဲဆိုကြွေသွားခြင်းနဲ့ရောက်သွားတာတင်းအခုနေတဲ့ဧည့်တဲ့ဖြစ်လျက်နေတော့တိုင်းပြူတင်းနဲ့တင်းအမျိုးတွေကငါအပိုင်ပေးမယ်တင်းမျိုးတွေကမြေမုံ့ခဲ့သူများပြားစီမလောလောဆဲမြေမုံ့မဲတွေးနိုင်သေးတယ် ခန္ဓာငြိမ်းမြေသမုတ်တရားသဲလုံးတွေကိုမြင်လายသမုတ်တရားသဲလုံးတွေများပြားစေမြေကောင်းငင်ချယ်တွေကိုကြည်နိုင်ကောင်းငင်ချယ်ဲကဲတော့ငါများပြားစေမြေဘုရားကတင်းမြင်သမျှတော့မြည်တပြင်းလုံးအပိုင်ပေးခြင်းတာအာမင်အာဘရန်တင်တာဘုရားသခင်ဘယ်တော့ပြမလဲသူစောင့်အောင်မှာဘုရားသခင်တင်းကိုမြင်နိုင်ရသောအခွင့်ပေးခြင်းတဲ့ဘေးချိန်မှာမြင်နိုင်လာလဲအဲ့အမျိုးသားခြင်းပေါက်ပေါ်တွေလေးကထွက်လာနိုင်မြင်နိုင်တယ်ခက်တာမထွက်ခြင်းအဲ့ထဲမှာตายရတယ်အဲ့ထဲမှာ enjoy ဖြစ်တယ်အဲ့ဒီအဲ့ဒီစီးဆင်းလေးနဲ့ပျော်တယ်ဟိုဘက်စီးဆင်းကိုမမြင်ဘူး ထွက်လိုက်တဲ့အခါခရစ်တော်ရဲ့ညမာကအများရဲ့ရှုံးမှတိုးလာငါမူကဆွေးထုတ်ချင်းရှိရမယ်ထိုးသိခင်ဘူးကတိုးပွားချင်းရှိရမယ်ဖွင့်ပြချက်ကြောင့်ဒီအရှုံးခံတဲ့အခါသင်တော်တိုးပွားလာတယ်အာမင်ကျွန်တော်ထောက်ဝရတ်အသက်လို့ခြင်းတယ်ယေရှုကပြောတယ်အားလုံးရောင်းပြီးတော့စင်းသားတွေကိုပေးပြီးငားနောက်လိုက်တယ်အဲဒါကြောင့်သူကယေရှုကိုနှုတ်ဆက်သွားရင်အဲ့ဒီလူလဲမရှိတော့ပေတရုကထားမိတယ်ကျွန်တော်တို့ကတကယ်ဆွန်နေတယ် တကယ်စွန့်ရင်မင်းတို့အစာတရားရမယ်။ဟာလေလုယ။အဲ့ဖွင့်ပြချက်ဟိုတယောက်မကြားလိုက်ကြိုင်းပြန်လာမှာ။ तू မကြားလိုက်ဘူး။မစွန့်နိုင်တဲ့သူတွေဒီဖွင့်ပြချက်တွေမပေးဘူး။ဟာလေလုယ။အာဗြဟံ तू စွန့်နိုင်တဲ့အမျိုးသားချင်းပုတ်ပုံများတွေကထွက်ပြီးလင်ဘုရားသခင်ပြောရေရောက်ပြီလေ။ဘေးလုံးကလေဖတ်တာနဲ့ရောက်သွားတာ။အိမ်တကားပေါက်ကထွက်လာတာနဲ့အာဗြဟံဘုရားသခင် dimension နဲ့ရောက်သွားတယ်။ဘုရားသခင်ပြောမင်းမြင်သမ ्या တော့မြေတစ်ဖက်လုံးကအပိုင်ပေးပြီးသားပဲ။ဒါမဲ့အဲ့အိမ်မပါဘူး။အဲ့အိမ်တော့ပြတ်မသွားနဲ့။ဘုရားရှင်သင်ကိုဒီနေ့ကောင်းချီးပေးခြင်းတယ်။ဟာလေလုယ။ဟာလေလုယသင်ထွက်လာရဲဖို့လုပ်တယ် အဲ့ဒီလိုကောင်းကြီးရတဲ့အဲဒီမှာသင်တာရသွားရင်သင်ပြားရှင်တင်ထက်ကောင်းကြီးပေးလို့မရတော့ဘူး။အဲ့ဒီအခြေအနေတွေမှာတာယာသွားရင်ဘုရားရှင်တင်ထက်ကောင်းကြီးပေးလို့မရတော့ဘူး။အဲ့ဒီနေပေတွေကထွက်လာရဲလား။သင်ခရစ်တော်ထွက်အရှုံးခံရဲလား။အကျင့်သူကငါ့အတွက်မိမိအသက်ကိုအရှုံးခံတယ်။ထို့သူကအသက်ကိုရားလိုက်မယ်။ယေရှုနီးနီးလန်းကြတော့ရခြင်းရှုံးရမယ်။အာမင်။မိမိရဲ့အသက်ကိုကယ်စေခြင်းကအလိုရှိတယ်။အခု live ကိုပဲကယ်ချင်တယ်။အခု live လေးကုံသွားမှာကြောက်တယ်။ ကဲရင <laughs> <laughs> ်တော့ငါရဲ့ life ကိုမရအောင်ငါရဲ့ life ကအသက်နဲ့ပြည့်စုံတဲ့ life Amen eternal life eternal life အကန့်အသတ်မရှိတဲ့ life အဲ့ဒီ life ကိုဆက်ဆန်းကျင်ရင်ဒီ life ကိုတော့အဆုံးခံရဲဖို့လိုတယ်ဒီနေ့တည်းအဆုံးခံရတော့သူဖြစ်ပါစေ Israel တွေကိုမောရှေကဣဇက်ကကယ်တယ်။ဣဇက်ကနေကယ်တဲ့အခါမှာနမိတ်လက္ခဏာ6ခုပြတယ်7ခုတော့ရှိတယ်6ခုပြတယ်နိုင်မြက်ကသွေးပြောင်းသွားတယ် အချားရပြီးအများကြီးဖြစ်တယ်ဒါပေမဲ့အစ္စရေလကငိုရတာငိုရတာပဲဖာရောပြင်ကမင်းတို့ဟာပကံစေရမှာစေရမှာပဲနမိတ်လက်ကရာကိုဘူးလေမရဘူးတန့်ရှင်းလို့ဘယ်ဖေးချိန်မှာတို့အီဂျစ်ကလွတ်လဲအိမ်ရတိုးတွေယူလာတဲ့ချိန်မှာအိမ်ရတိုးကြတော့မထုတ်ချင်အိမ်ရတိုးလဲယူလာဖာရောပြင်စိတ်ကူးပြောင်းသွားတယ်တိတ်အိမ်ရတိုးကဖာရောပြင်ကိုစိတ်ကူးပြောင်းစေတယ်ဟာလေလုယဟာလေလုယဟိုရာဘစာတာခါရလာမှာရှန်တာ ကြက်တုံးနဲ့တကြတိုင်းမှာတုတ်ထားတဲ့အသွေးကကောင်းကင်လာတာမဟုတ်အိမ်ရအသွေးအိမ်ရတိုးအိမ်ရတိုးကိုຕတ်လိုက်တဲ့အချိန်အာဗြဟံကဣဆကုຕတ်လိုက်တဲ့အချိန်ຕတ်တော်မຕတ်ဘူးပေါ့ဒါမဲ့ຕတ်မလို့အိမ်ရတိုးຕတ်တဲ့အချိန်မှာဖာရောဘီရင်ရဲ့အသွေးကိုအပြောင်းစေတယ်အခုတော့ခုနကပကံမဲဆေးဆိုတဲ့ဖာရောကရွှေယူပြီးຖ וא လို့ရပြီငွေယူပြီးຖ וא လို့ရပြီ ဒီလောကရဲ့မှောင်မိုက်ကဘလောကရဲ့စည်းစိမ်နဲ့အင့်ရှိကို transfer ဖြစ်လာမယ်။ဘေးအချိန်မှလဲဆိုအိမ်ကတူးပါသွားတဲ့အချိန်မှ။အချို့ကအိမ်ကတူးရှုံးမှတိတ်ကြောက်တယ်။အိမ်ကတူးလေးနဲ့ပျော်နေတယ်။အချို့ကတည်းအိမ်ကတူးနဲ့ကြံခဲ့လိုက်မယ်။အချို့တွေတော့ရွှေတစငွေတစအဝတ်တစနဲ့ဣဂျက်ကထွက်ကြတော့မယ်။ခါနန်ပြည်ကိုထွက်ကြတော့မယ်။နိုင်ငံအပိုင်ရတော့မယ်။မြေအပိုင်ရတော့မယ်။ hallelujah ဧည့်သည်မဟုတ်တော့ foreigner မဟုတ်တော့နိုင်ငံအပိုင်ရတော့မယ်။ အိမ်ရတိုးနှမျောလို့မရဘူး hallelujah အိမ်ရတိုးကိုထုတ်လာတဲ့အချိန်မှာဘုရားသခင်ကအိမ်ရတိုးတော်ကအဆုတ်မရဘူးတဲ့အကောင်းနဲ့အခါမလဲတဲ့အထီးဖြစ်ရမယ်အပြစ်မရှိရအနာအဆာမရှိရ sport တွေပါတွေမရှိရအရန်တန်တာယူလာရမယ်သင်ဘုရားသခင်ရဲ့နီလန့်အတွက်အကောင်းဆုံးနေတဲ့တုံးဖို့အစင်းသိင်းရှိရလားအဲ့တိုးကပဲအဲ့အကောင်းဆုံးတိုးပေါ့အရန်ဆုပ်ပြက်ပြီးတော့ဘယ်မှမစည်းဝယ်လို့မရတဲ့တိုးတော်မရဘူးပေါ့အဲ့အကောင်းဆုံးတိုးကို ဖះရ <lad> ဲ Lust ့ဏ <slowly> <ad> ိယ <default> ာမအတေ with us with us. <ver> ာ့တုံ့ပြန်ဖို့အတွက်သင်ဖုတ်လာရင်းရင်သင်လိုက်ကဖာရောဘီယံကိုစိတ်ကူးပြောင်းစီတော့မယ်အိုဖာရောကစိတ်ကူးမပြောင်းဖာရောကတင့်အင်ရသိုးမထွက်လာမခြင်းစိတ်ကူးမပြောင်းဖះရှင်ရဲ့ဤနိလန်းကိုသဘောပေါက်တောသူဖြစ်ပါစေဟာလေလုယားမောရှင်နမိတ်လက္ခဏာတကိုးအကုန်ပြပြီးပြီး American Money တစ်ခါတလေတော့ဖြစ်လိမ့်မယ်ဒါပေမဲ့ဤချက်ကအပီးထွက်ခြင်းရင်အင်ရသိုးနဲ့ထွက်ရတယ်ဟာလေလုယားနမိတ်လက္ခဏာတင်လို့တဲ့ခြင်းဖះတဲ့ကိုလှုပ်လိုက် ဒေါ်လာတရားလိုတဲ့ချိန်ဖခင်နမိတ်လက္ခဏာလုတ်ပေးလိုက်မြဲ။ဒါမှမဟုတ်တစ်ချိန်လုံးလည်းတင်လို့နေလိုက်မြဲ။အာမင်တက္ကော့ခောက်ကြလောခောက်လင်ပွင့်ပြီးတစ်ချိန်လုံးခောက်ရတဲ့ဘွားတော့မကောင်း။အထဲကနေသူများကိုပြန်ဖြွင့်ရတဲ့ဘွားဖြစ်စေခြင်း။ဟာလေလူးယာဟာလေလူးယာ။အာမင်။တောင်းကြလောတောင်းလင်ရမြည်ရှာကြလောရှာလင်တွေ့မြည်တက္ကော့ခောက်ကြလောခောက်လင်ဖွင့်မြည်။တောင်းနေသူကရမြည်ရှာတဲ့သူကတွေ့မြည်တက္ကော့ခောက်တဲ့သူကတက္ကော့ဖွင့်မြည်။ဒါမှမဟုတ်ပေတရုမင်းတော်ငါကောင်းကင်နိုင်ငံတော့ပြေးမြည်။ အာမင်တကားမင်းအမင်းကတကားခောက်စီအောင်လို့မင်းကဒီတိုင်းဝင်လို့ရတယ်ဟာလေလုယားကောင်းကင်နိုင်ငံရဲ့တော့ပေတရုလက်ထက်မှာဘသူဝင်ချင်လဲတကားခောင်းယေရှုမဖွင့်ပေတရုဖွင့်ပေးတာအာမင်သင်ရဖွင့်တဲ့သူဖြစ်လားသင်ကခောက်တဲ့သူမဟုတ်သင်ကဖွင့်တဲ့သူဖြစ်လာမယ်အာမင်ပြောချက်ငါဖွင့်တဲ့သူဖြစ်လာငါခောက်တဲ့သူမဟုတ်အချို့လက်တွေနာနေပြီအချို့လက်တွေနာနေပြီအချို့လက်တွေတော့တော့ထဲ့ပေးခြင်းနဲ့ဘုရားရှင်ကဟာလေလုယားအချို့နာလဲနောင်တာမရဘူးဘုရားသခင်တဲ့ကိုဘုရားသခင်ကကောင်းကင်တကားကိုမျက်ရည်ချောင်းဖွင့်တာမဟုတ်ဘူး 金银奖品啊！哎呀，多噶多便宜嘞！多浪嘛，高皮啊没？奖品嘞多便宜？阿拉啥比，阿拉唔买那多啊，好唔便宜啊？哈利路亚！便宜啊，哎哎，你俩那边便宜啊？给嘞，哎呀，不要讲阿嘴话嘞，不要讲阿高鸡鸡

ကျန်နေနေငွေကြီးအကြောင်းကြွယ်ဝခြင်းကောင်းကြီးအကြောင်းပြောတဲ့ခါကျွန်တော်နည်းနည်းမာနကြီးတဲ့ပုံမပေါက်လာနည်းနည်းနှိမ့်ချချလေးနေမကောင်းလာချမ်းသာတဲ့သူတွေပဲနှိမ့်ချနိုင်တယ်စင်းရဲတဲ့သူကနှိမ့်ချလို့မရဘာလို့ဆိုတော့အောက်မှာရောက်ပြီးသားတင်ဟောဘုရားသခင်ကောင်းကြီးပေးခြင်းတယ်ဒါဆိုရင်တင်နှိမ့်ချလို့ရပြီဟာလေလူးယာပြောကြငေါ့ဘုရားကောင်းကြီးပေးမြဲဒါဆိုငါနှိမ့်ချလို့ရပြီအချို့တွေနှိမ့်ချလို့မရ ပါဆ uhm, <Tower> <cima> ိုအနှိမ်ဆုံးရောက်နေလို့တင်ပြအပေါ်တင်ပေးမယ်ဒါဆိုခရစ်တော်လိုပဲတင်ဆင်းလာပြီးနှိမ့်ချလို့ရမယ်ခရစ်တော်အပေါ်မှာရှိတယ်အာမင်ဆင်းလာပြီးနှိမ့်ချတယ်အစေကျွန်လာခံတယ်ဟာလေလုယာဒါမဲ့တင်ရအစေကျွန်ဖြစ်ပြီးသားဘာမှနှိမ့်ချစရာမရှိဘူးတင်ုံဘုရားနှိမ့်ချနိုင်ရတဲ့အခွင့်ပေးမယ်ပြောကြငါတို့ဘုရားနှိမ့်ချနိုင်ရတဲ့အခွင့်ပေးမယ်ဘာလို့ဆိုငါအောက်မှာမနေပဲအပေါ်မှာနေရလို့ငါနှိမ့်ချရတဲ့အခွင့်ရှိတယ်အာမင်သင်အောင်မှာပဲနေပြီးဘယ်နှသွားနှိမ့်ချပါလဲ တဲ့နှိမ်ချရမှာတဲ့အနှိမ်ဆုံးရောက်နေတာ။ဆရာဘုရားသခင်တင်ကိုကောင်းကြီးပေးမယ်။ဒါဆိုတင်ကဘုရားသခင်ကနှိမ်ချခြင်းကိုလေ့ကျင့်လို့ရပြီ။အာမင်။ငါကောင်းကြီးရှိရဒါဆိုငါနှိမ်ချဖို့အတွက်လေ့ကျင့်လို့ရပြီ။အာမင်။ဟာလေလုယာ။အာမင်။အဲကြွနှိမ်လဲနှိမ်ချကြနေ။နှိမ်ချစရာနေရာမရှိဘူးဖြစ်နေ။သတ်နှိမ်အနှက်ဆုံးသောတွင်ရောက်တော့မှာ။အာမင်။ဘုရားသခင်တင်ကိုကောင်းကြီးပေးမယ်။ဟာလေလုယာ။အာမင်အာမင်အာမင်လက်တော်ဒီပျောက်ချီးမွှမ်းရအောင်ဟာလေလုယာငါကောင်းကြီးရှိတယ်။ဒါဆိုငါနှိမ်ချလို့ရပြီ။ ခရစ်တော်ကကောင်းကင်ဘုံစည်းစိမ်ကိုစွန့်ပြီးနှိမ့်ချလာ။အာမင်။သင်ရအောက်မှာရောက်ပြီးသား။ဘုရားကျောင်းတဲ့ကိုနှိမ့်ချတယ်ခွင့်ပေး။အာမင်။ဟာလေလုယာ။ဘုရားအသင်းကိုပလင်ဘုံမှာထားမယ်။အာမင်။ဘုရားကျောင်းတဲ့ကိုကောင်းချီးပေးမယ်။ဟာလေလုယာ။ပလင်ဘုံမှာထိုင်နေတဲ့ယောဟန်နဲ့တင်追ပြီးလား။တရဖူဆောင်းထားတဲ့တင်နဲ့တင်ပြန်追ပြီးလား။အာမင်။ဒီချိန်မှာတင်မြင်နေဖို့လိုပြီ။အာမင်။အာမင်။နမနေရချ။ ဖျားディガンတဲ့ကိုကောင်းချီးပေးဖို့အာယုံခံနိုင်ရမယ်။ပြေတနာကြီးပဲအာယုံခံနေ။ဝါရီရလွတ်သွားလိမ့်မယ်။ကောင်းချီးမင်္ဂလာလွတ်သွားလိမ့်မယ်။အာယုံခံနိုင်ရမယ်။အာဗရာဟံဖျားディガンကြိတ်ခိုင်းတယ်။အဲဆိုအာယုံကိုအဲ့မှာစိုက်ခိုင်းတာ။အာယုံကအဲ့ဒီမှာပဲ။တင်းအာဗရာဟံလို့ကြွေးလိုက်အဲမှာအာဗရာဟံကြိတာတင်းမကြိ။တင်းကတခြား channel ရောက်နေ။တခြားສາဦးရောက်နေတယ်။ ချမ်းရီရီပဲတင်ဖတ်နေတာတခြားအရာတွေပဲကြည့်အာဗြဟံကြည်တာတင်ကြည့်ရလားအာယုံခံနိုင်ရမယ်အာယုံ၅ဘာရှိတယ်အချားတွေအမြင်တွေအနံ့တွေအရတာတွေဖီလင်းခံစားချက်တွေပြသတိကံတင်းအောင်ပေးကျင်တယ်အာဗြဟံမြေနိုင်တင်မြင်ရလားတင်ရရေးစကြေလာလို့ supernatural dimension သွားကျင်တယ်တင်အနာဂတ်ကြီးဂျမ်းပနာခါဖတ်လဲ prophetic dimension တင်သိရောက်ကျင်တယ် Facebook ကြီးပဲတနေ့လုံးတုံးပြီးဘလိုလို prophetic dimension နဲ့ရောက်ပါလား profit ကိုဘယ်လိုမှမမြင်နိုင်ဘူးဘယ်နှမ်းမှဘာကျန်းကျက်ရှိမှန်းအောင်သင်မသိဘူးဆရာကြီးတရားဟောရင်တော့အကြည်လန်ရတာအာမင်ဟာလေလုယအဲ့ဒီ dimension နဲ့သင်သွားခြင်းသင်ဘာကြည့်လဲအရင်ရေးကြည့်တယ်တို့အာယုံရနေတိုင်းသင်ရဖို့ဘာတွေကြည့်နေလဲတိတ်အရေးကြီးတယ်ဘာဖတ်နေလဲတိတ်အရေးကြီးတယ်အဲ့ဒါမှတို့အာယုံရတဲ့ဟာသင်လဲရနိုင်မှာဟိုးရှာခါဘာလာဘတ်ဆန်တာရပါရဲ့တို့အာယုံဒီမှာရောက်နေတယ် အဘရာဟံဘုရားသခင်ပြောမင်းအာယုံကမင်းငွေသားကိုရောက်နေတယ်ကိုတော့ကျွန်တော်အမျိုးကဒီငွေသားကလာမလားဘာလို့ဆိုမင်းအာယုံကအဲ့မှပဲရှိအပြင်ထွက်တော့ခုငွေသားကိုမကြည့်နေတော့အပြင်ကြည့်ကောင်းကင်မှာကြည့်ကျယ်တွေကိုကြည့်အဲ့ကျယ်တွေကဲ့သို့မင်းသားသမီးတို့ကများပြားစီမယ်မင်းအိမ်ကငွေသားကိုမကြည့်နေတော့ကျယ်တွေကိုကြည့်ရမယ်ကျွန်တော်တို့ရဲ့အမြင့်အာယုံကဘယ်နေရာမှာရောက်နေလဲတင်ကောင်းကြည့်ဘုရားသခင်တင်တော့ကောင်းကြည့်ပေးချင်တယ်အဲ့ဒီ မြင်နိုင်တဲ့နေရာကိုသွားရမှာ။ဟာလေလုယ။ဟာလေလုယ။အာမင်။အာမင်။ဒီနေ့သင်ဘာတွေကိုအာယုံစိုက်နေတယ်။အဲ့ဒါဒီအာလုံးကတင့်ရဲ့ကောင်းကြီးမင်္ဂလာဖြစ်လာမှာ။သင်အာယုံစိုက်တာဒီပဲတင်ရလိမ့်မယ်။အာယုံခံနိုင်ရယမယ်။အာဗရာဟံမျိုးမျိုးတွေကအာယုံထိတ်ကောင်းတယ်။အာဗရာဟံမျက်စိထိတ်ကောင်းတယ်။သူ့တားကြောမျက်စိမရတော့။ဒါပေမဲ့သူ့တားအနံ့ကောင်းတယ်။ညာခုတ်ရောက်လာတဲ့ကမျက်စိတောင်မမြင်ဘူး။လက်တင်လိုက်တာနဲ့မင်းအနံ့ငါ့ရဲ့အစတရားကောင်းကြီးရှိတဲ့လေအနံ့နဲ့တူတယ်။ ฮาเลลูยาพระผีมีเนี่ยม่อานั่งอ่ะมีเรียนหน้าเพื่ม่อานั่งใช่ไหมตุนนครตะก่อนเนี่ยฮาเลลูยาอางับามีเนี่ยโมงอาบาอันเนี่ยที่โปรไฟก็ทำอยู่อันเนี่ยเนี่ยโปรไฟกูร่ะอันมีเนี่ยโปรไฟกูร่ะโม่ตุ้มมีไหนเนาะทำไตุ้มเนี่ยไออันนี่ยกะยูยูเนี่ยโม่จะโชดีดอลลาร์เนี่ยยันไอช่วยดมียเอามาจัดไหน အဲ့ဒါတင်မနဲ့ရှူလို့လို့တာကောင်းကင်ကလေတူကရိုက်ခတ်ပေးလိုက်တာပေါ့တင်ကုဘာလို့ဆန့်စရနေလဲအိမန်တင်ဆန့်စရတဲ့အရာတင်ရှူရောက်လာမယ်တန်လိုက်လို့ပဲပြေကက်လာမယ်အဲ့ဒါတွေဟာဟာလေလုယားဟာလေလုယားအိမန်အိမန်အိမန်အချို့ဒီစတားလင်ပေါင္ကိုဆန့်စရနေတယ်အချို့ဒီကြွေဝခြင်းကိုဆန့်စရနေပြီဟာလေလုယားမစီးဒစ်လားဘုရားသခင်အကောင်ဆုံးအိမ်လားအကောင်ဆုံးကားတွေလား အရာလူတင်ပါဆန်ဆီယာရည်လာဒီမှာ hallelujah အဲ့ဒီဆန်ဆီယာလို့ရှင်တဲ့အဲ့နေပဲတွေကိုတင်ရောက်နေလို့ပဲဆန်ဆီယာတဲ့ခါတင်ကအင်းဒီနားမှာရှိလို့အနံ့ရလာအိပ်ပြတဲ့အဲ့ဒီရောက်သွားပြီအာမင်အချို့မရသေးဘူးကောင်းကင်ကလေပြင်းမုန်တိုင်းနဲ့တိုက်ခတ်ပြီးမှမဟုတ်အဲ့အနံ့တင်ရမှာအာမင်အဲ့ဒီအနံ့ကိုတင် create လုပ်ရမှာ hallelujah <Amen. S 1> hallelujah

ထ냥ဗီဒီယိုကင်မရာဖွင့်ပြီးပါဝင်ခြင်းအတိတ်အရေးကြီးတယ်။တဲအဲတင်းအလုံးပိတ်သွားတဲ့ခါကျွန်တော်တရားဟ <laughs> ောချက်ပြောင်းသွားမယ်။အိတ်ပျော်တော်သူနိုးဖို့၄ဘာတရားဟောရလိမ့်မယ်။အမတင်းဟုတ်ကြည်လိုက်တဲ့ခါကျွန်တော်အာယုံအာဒီတရားဟာဒါလယ်ရဲ့အမွေးကြိုင်နေတူတယ်။အာမင်။ဟာလေလုယာ။ဟာလေလုယာရှာခါဘာရာဘာဟာဆန်တာရာဘာယား။ဒီတရားကိုကြည့်ရတာရေနံတွင်းအနံ့ရေရေနံအနံ့ရရတယ်။ဒီတရားကိုကြည့်ရတာရွှေအနံ့ရရတယ်။ဟာလေလုယာ။ အာမင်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 ဟာလေလုယာတရားကနေသမ်းရစေခြင်းနဲ့အနံ့ရစေခြင်းနဲ့အာယုံရစေခြင်းနဲ့မြင်စေခြင်းနဲ့အဲ့တော့ကြားစေခြင်းနဲ့ဟာလေလုယာဟာလေလုယာတနိုင်ငယ်လုံးဆာခေါင်းမနဲ့အိလိယတ်တယောက်ပဲကြီးစွာသောမိုးရွာရွာသွန်းဟန်ရှိတယ်တဲ့သူဆမ်းစေရတယ်အာမင်သူဆမ်းစေရဖို့လိုတယ်အာယုံနားပါ အဲ့ဒါကိုအနံ့ခံနိုင်မှုလို့ရတယ်။အာဘရမ်မျက်စိဖွင့်တဲ့အချိန်မြင်လား။သူမီရောသက်လက်ထကကြောက်အိတ်တဲ့အချိန်မြင်တယ်။အိတ်တာတော်အဲ့ဒါပဲကျွန်တော်ကောက်လိုင်းတွေကိုတပြားကောက်လိုင်းတူးထောက်တယ်။ကျွန်တော်ကုမ္ပဏီကိုဂျန်တဲ့ကုမ္ပဏီတွေကရေးလေရေးလေအားကြရကြတယ်။အိတ်တာတော်မှအဲ့ဒါပဲဆွဲလန်းနေတယ်။ဟာလေလုယာအကျိုးဒီဒီနေ့ဆာပြိအိမ်မက်တွေပြောင်းတော့မယ်။ကိုယ်တိုင်းခရီးရေးလုပ်တဲ့အိမ်မက်တွေပါရောက်လာတော့မယ်။ဟာလေလုယာဘာလို့လဲ သင်ဖုရားရဲ့ dimension ထဲမှာကိုယ်တိုင်းဖြန်တီးနိုင်တယ်။ငါတို့ဖုရားဘယ်တော့ပေးမလဲမသိဘူး။ဘာအိမ်မက်ပေးမလဲမသိဘူး။ကိုယ့်အကူညားကြရင်မတ်လိုက်တော့။အာမင်ကိုယ့်အကူအနှံ့အောင်ဖြန်တယ်။ဟာငါအနှံ့ရနေတယ်။လေရဲ့အမွေးချိုင်းတဲ့တို့ငါ agriculture မှာအောင်မြင်တော့မယ်။ငါတို့ဖုရားမျိုးတွေပေးတော့မယ်။ဖုရားလေယာဉ်တွေပေးတော့မယ်။ငါတို့ဖုရားသခင်ကတတိယစံတွေများစွာပေးတော့မယ်။ငါတို့ company တွေပေးတော့မယ်။အာမင်ဖျားရှင်တဲ့ကိုကောင်းချီးပေးတော့မယ်။သင်မြင်ရရဲ့လား။သင်အနှံ့ရရဲ့လား။သင်ချမ်းရရဲ့လား။သင်အာယုံရရဲ့လား။ hallelujah ယောသကအိမ်မက်အမှန်တမ်းတော့ဒါပဲမြင်တယ်။ အိမ်မက်ထဲမှာတော့ဒါပဲသူမြင်တယ်။ဟာလေလုယာရှာခါဘာလာဘယာ။နွားကိုကြည့်တော့လည်းဒါပဲသူမြင်တယ်။ဝါတဲ့နွားကိုသူတွေ့တာ။ပိန်တဲ့နွားပဲသူမတွေ့ဘူး။ဝါတဲ့နွားပါ။ဝါတဲ့နွားပါသူအံ့ပြံပြီ။ဒါဘုရားသခင်ကအစာကျွေးဝါတဲ့ခုံနှစ်နဲ့လာမယ်။အာမင်။အာမင်။ဒီမှာရှိသူတွေကျွန်တော်တို့မြင်နိုင်ဖို့လိုတယ်။ကြားနိုင်ဖို့လိုတယ်။တင့်ရဲ့လေဒု သင် a feeling တခုလုံးကအိတ်ထဲမှာစိတ်နာဖို့လုပ်တယ်။အဲ့ဒီအပြင်ကိုမထွက်ပါနဲ့။အဲ့ဒီအိတ်ထဲမှာစိတ်နာပါ။အဲကြောင့် Abraham ကိုဘုရားသခင်ကအခန်းတိုင်းပြောရတာ။ဟိုအခန်းမှာသူပြောခဏခဏတမျိုးလေးပြောလေရိုးသွားမှဆိုလို့။ကဗာဦး17မှာကြောင်းမြေမုံ့ခဲ့တဲ့သူများပြားစီမယ်။ကဗာဦး19ကြောင်းကောင်းငင်ကျေခဲ့တဲ့သူများပြားစီမယ်။29ဟို20နှစ်လောက်လည်းရောက်တမုတ်တရားသေးလုံးနဲ့များပြားစီမယ်။ဘုရားသခင်ကတို့ကဟိုတမုတ်တရားသေးတွေရောမြေမုံ့နေရောကောင်းငင်ကျေရောဒါမှမဟုတ်အလုံးဝကြွယ်ဝခြင်းပဲ။ Hallelujah Hallelujah အခမ <Yes. S> ်းတ <laughs> ိုင်းမှာ Abraham နေတိုင်းဒါပဲဆွဲလန်းနေတယ်။ Isaac ကိုယူသွားတာတောင်မှဒါပဲဆွဲလန်းနေတယ်။ပြန်လာတော့လည်းဖွံ့ဖြိုးကျက်ပါရလေ Jehovah Jireh ။အာမင်။ဘုရားပြင်ဆင်တဲ့ဘုရားဖြစ်တယ်။အာမင်။တခြားလူတွေက Jehovah Rapha ဖြစ်လိမ့်မယ်။ဘာလို့တစ်ချိန်လုံးယောဂာပဲဖြစ်နေလို့။ဒါမဲ့ဘုရားသခင်ရဲ့အသံကို Jehovah Jireh နဲ့တွေးစီမယ်။ မာကရွေခကလလ်သပတအပက်သ်လရ်အမတရေ်သတရေ်သမေ်သကေ်အမေလ်ပြာှပာမြေ်သမသခုပနအရတနေပအဖခသသမမသရပသမခောင်ရောသည်။ तू कौमनी यो तू မမြင်တာကြာပြီ။ तू business ကို तू မမြင်ရတော့ဘူး။ငွေအဝင်အထွက်တွေ तू မမြင်ရတော့ဘူး။နှာခေါင်းတွေပဲ तू ရည်နေတာ။ဒါတမ်းပြီလဲ။ဒါ20 media. hallelujah. သင်အယုံခန္ဓာကောင်းဖို့လုပ်တယ်။သင်နှာခေါင်းတွေဒီနေ့ဆာပြီးပြွင့်ပါစေ။ယေရှုနာမနဲ့ကောင်းကြီးပေးတယ်။အချို့တွေမျက်စိတွေနှာခေါင်းတွေနားတွေယေရှုနာမနဲ့ပြွင့်ဖို့ကောင်းကြီးပေးတယ်။မြင်နိုင်ကြားနိုင်ဖို့ရေယေရှုနာမနဲ့ကောင်းကြီးပေးတယ်။ Abraham well, is a Yaqobto ye generation ni. Abraham yolo lo byo de. Ai amyo dia ayong Hallelujah. Nha ai bi kaung bo yautaraw ma chwe wa me. Amen. Kaung bo ma o yin le chwe wa me. Yaqob ka chao tung bo kaung chwe wa Hallelujah. Hallelujah. Shakkabara ba hasanta raba ya. Oh, Rabba Shantaba, Chadoba that's gonna be out. Second, those are of joya. Oh, Rabba Shantaba ain't never anything yawny be ain't never anything yawny be. He grandalaba santa lavaya. Shalaba money. Oh, Shakaba ya santa lavaya. I am blessed. I am the seed of Abraham. I am the seed of Abraham. I am blessed. I am prosper. I am topper. Oh, I am not till I am hate. I am hate. I am blessed. I am rich.

သိဉ့်နှုတ်တင်ကြီးကိုခန္ဓာနိုင်အပြစ်မရောက်စေနဲ့။တင့်ရဲ့နှုတ်ကတင့်ကိုခန္ဓာကိုအပြစ်ရောက်စေနိုင်တယ်။ကျွန်တော်ရဲ့နှုတ်ကကျွန်တော်ရဲ့ဘော်ဒီအထိအက်ဖက်ထွက်နိုင်တယ်။ဒါကြောင့်မလို့ယေရှုရှိကိုဖာရိရှဲတွေကကိုတော့တပည့်တွေရတယ်လက်လက်မစေးဦးတယ်ထမင်းစားတာ။ထမင်းစားရယ်ဆိုဗဇက်တည်းထည့်ရမှာဘော။ကွတွင်းပေါ့။ယေရှုကပြောတယ်အပြင်းဝင်နေတာဟာလူးကိုမညစ်ညူးစေနိုင်ဘူး။ အထက်အထက်ကပြဇက်ကပြန်ထွက်တာပဲလူကိုညင်ညူးစေတယ်။အပြင်ကသူများတဲ့ကို봐ပြောလဲတိတ်အေးမကြည့်ဘူး။ဒါပေမဲ့အထက်ကထွက်တာအသံကိုညင်ညူးစေနိုင်တယ်။အဲဒီဒီကောင်းသောအရာတွေထွက်ဖို့လို့ရတယ်။အာမင်။ဟာလေလုယာကောင်းသောနံပါတ်တွေထွက်လာဖို့လို့ရတယ်။အာမင်။ကောင်းသောစကားလုံးတွေထွက်လာဖို့လို့ရတယ်။တင့်ရဲ့စကားနှုတ်ကတင့်ကိုခနာကိုအပြစ်မရောက်စေနဲ့။ကျွန်တော်ပြင်မာပါပြီဟုကောင်းခြင်းတမန်ရှိမှပြောရသောအကြောင်းမရှိစေနဲ့။အထိပယ်ကတင့်စကားဖွင့်လိုက်တာနဲ့ ကောင်းငင်တမဖတ်ခနဲ့ယောက်လာတယ်။တင်ကညင်ညူးတဲ့အခါပြောရင်ညင်ညူးတဲ့နှက်ကယောက်လာတယ်။တင်ကဂျိုဟောဘာဂျယ်ရယ်လို့တင်ပြောလိုက်ပြီ။ငါ့ကိုဘုရားပြင်ဆင်တယ်ငါကျွေဝတယ်။ Finance Angel အနားယောက်လာတယ်။ Finance Angel ယောက်လဲယောက်လာပြီ။သူအနားကိုတင်သူသူသက်နာကိုသူယောက်လာပြီ။ဒါမှမဟုတ်တင်ကငါဆင်းရဲတယ်။ Poverty, Eve Spirit ကတင်နာယောက်လာတယ်။ဆင်းရဲတဲ့နှက်ကယောက်လာတယ်။ပြီးတော့တင်က sorry ဆိုငါပြောတာမာဝလို့မရဘူး။ အာမင်။အချွေဝရလေ။ဘာတစ်ခုရှိရောက်ပြီလဲ။ကောင်းကင်တမန်တွေတောင်ရောက်လာပြီ။ကောင်းကင်တမန်တွေသိပ်မနှေးဘူး။လျှက်စစ်ကဲသူစာရင်ကောင်းကင်ချဒီောငါမြင်တယ်။အလင်းကဲသူကြလာတာ။သူတို့ရဲ့ speaker သိပ်မြန်တော့တယ်။အချွေဝရပြီဆိုတော့သူကအနားမှာရောက်နေပြီ။ဟာလေလုယာ။ဟာလေလုယာ။အချွေဝရပြီပြောတဲ့အခါသိမ့်ရဲ့သိမ့်ရဲ့ telephone ထဲမှာသတင်းကောင်းတွေရောက်နေပြီ။အာမင်။ဟိုရှာခါဘရဘဟာဆန်တာရဘယ။အာမင်ဟာလေလုယာ။ ဟုတ်ရောကျွန်တော်တို့ရဲ့နှုတ်ကကျွန်တော်တို့ရဲ့ခန္ဓာကိုယ်အပြစ်မရောက်စေနဲ့ဘာလို့လဲကောင်းကင်တမန်ကစီရင်ပါဖာနေမကောင်းဘူးငါယောဂရှိတယ်ငါယောဂတယ်ဖြစ်တယ်အရင်မပြောနဲ့တို့အနာမှအစင်းသေးရောက်လာလိမ့်မယ်ငါချမ်းသာတယ်လို့ပြောရအောင် Healing Angel တွေအနာမှရောက်နေလိမ့်မယ်ငါချွေဝတယ်လို့ပြောပါ Prosperity Angel တွေအနာမှရောက်လာနေလိမ့်မယ် Amen တင်းရဲ့နှုတ်ကနှုတ်ကလည်းပြောတတ်ဖို့လိုတယ်နားမလည်ရင်လည်းတစ်လုံးနှလုံးတော့သင်ရမယ် အာမင်။တို့ကဘာမှမသိနေကြဘူး။မြန်မာလိုပြောလဲနားမလည်၊အင်္ဂလိပ်လိုပြောလဲနားမလည်၊ဘာမှနားမလည်ဘူး။တင်တော့တင်မို့တစ်လုံးနှလုံးနေ့တိုင်းပြောနေတာပဲ။အာမင်။ဘာမှစလုံးတော့မေ့သွားနိုင်တယ်တခါလေနေ့တိုင်းကြားလုံးလို့။ကျွန်တော်လည်းအလွတ်ကျက်တာပဲ။တခါလေအဲ့စလုံးကိုမြင်မှဖွင့်ပြကြရရ။နှုတ်က language ရှိရ ဒီနော်ကကိုကိုကိုဟိုအားဒီအားလို့တတ်မှတ်တယ်ဘုရားသခင်တရားမှာ infinity လို့ပြောတယ်ဘုရားသခင်ကျွန်တော်တို့အဆုံမရှိစေဘူးကျွန်တော်တို့ရဲ့ကောင်းချီးမင်္ဂလာနဲ့ကြွေဝခြင်းနဲ့ဘုရားသခင်ရဲ့ချီးမြှောက်ခြင်းကအဆုံမရှိဘူးရပ်လို့မရတော့ infinity တဲကိုသွားမယ်အချိန်အကန့်အသတ်မရှိဘူး eternity တဲကိုသွားမယ်အဲ့ဒီ dimension လဲကိုသွားမယ်အဲ့ဒီ dimension ကအချိန်အကန့်အသတ်လုံးဝမရှိဘူး ထနစ်မှာ봐ပြောပြီလေဆိုကောင်းကင်တမန်အရှိမပြောရတော့အကြောင်းမရှိစေနဲ့။တရားသခင်တည်တင်းစည်းစကားတန်ကိုအမျက်ထွက်ရည်တယ်ဒီမှာအမျက်ထွက်ရည်။စကားအသံကိုအမျက်ထွက်တာ။တင်းတည်းချိန်မှာငါကောင်းကြီးရှိတယ်။ကောင်းကင်တမန်တွေအနာရောက်လာတယ်။တင်းပြူးစုသောအမှုကိုအဘဲเจ้าဖြစည်းတော်မူလိုက်မည်နီ။ကျွန်တော်တို့ရဲ့နှုတ်ကကျွန်တော်တို့ကိုကောင်းကြီးဖြစ်စေတယ်။မသဲခန်းကြီး6အငွေ38ကိုကြည့်ရအောင်။မသဲ6အငွေ38။ တို့ကြောင့်အဘယ်တို့စားတော့ရအနည်းအဘယ်တို့ဝိရာအနည်းဟူ၍မဆိုရင်ဂျာနဲ့ထိုယောင်များကိုတာဒနာပလူတို့သည်ရှာဖွေတက်ကြဤထိုယောင်များကိုသင်တို့သည်အတုံးလူချောင်းကိုကောင်းကင်ပုံနိုင်ရှိတော့မို့တို့သင်တို့အပါတည်တော့မို့အတုံးလူချောင်းကိုထိုယောင်များဘာ၄လဲဝစ်တယ်စားเสียရတယ်ဘုရားခင်ဒါကျွန်တော်တို့အတုံးလူတယ်တဲ့သုံးကိုသုံးဖို့လူတယ်တဲ့သုံးကြည်ရင်လဲရတယ်မဟုတ် तों ုံ तों မှုလို့ရအဝိသင်ဝယ်ဖို့လို့ရဝယ်ဦးဝယ်ပါဝယ်ဖို့လို့ရဘုရားသခင်လည်းတည်တယ်ဘုရားသခင်ကဟုတ်လားမပြီးဘူးငါတည်တယ်ဒါဆိုရင်သင်စည်းဝယ်တာအပြစ်မဟုတ်စားเสียဝယ်တာလည်းအပြစ်မဟုတ်ဒါဟုတ်တုံးကိုသုံးရမယ်လို့ဘုရားသခင်တတ်မှတ်ပြီတာဒါပေမဲ့အခက်ငဲ့38ကပြက်တင်တာထို့ကြောင့်အဘယ်သူစားတော့ရအန်ဒီဘယ်လိုစားမှလဲဘယ်လိုစားမှလဲ อ่ะบลูบลูမျိုးงาอวิกาย่าနိုင်มาလဲบลูဝိရံมาလဲလို့မစိုးရင်ကြာနေအင်္ဂလိပ်လို့မာတော့မပြောနေတယ်ဘလုဝိရံมาလဲလို့မပြောနေတယ်ဘလုစားมาလဲလို့လဲမပြောနေတယ်အရိပေပါလဲကျွန်တော်နှုတ်ကိုစီးရင်မှာနှုတ်ကအဲ့ဒါမပြောနေငါဝစ်ဆရာရှိတယ်ငါစားဆရာရှိတယ် ငါကျွေးွားရင်ငါလုပ်ငန်းအဆင်ပြေတယ်ငါလုပ်ငန်းဘလို့အဆင်ပြေလာမှလဲလို့မပြောနဲ့အဲ့ဒါနှုတ်ကထွက်ကိုထွက်လို့မရအောင်တင်းထွက်လာတဲ့အတန်ကတင်းရဲ့အတန်ကဆောင်း wave ကကသူက substamp ဖြစ်လာတယ်တင်းရဲ့ဆောင်း wave ထဲမှာအတန် line ထဲမှာဘာပါလဲဆိုအရာဝတ္ထုရှိတယ် dress ရှိတယ်အဲ့တင်းရဲ့အတန်လည်းအပေတော့ဝေးရမြင်နေမရှိတဲ့စက္ကလုံပြောဟုတ်ကမှရှိတော့ပူတောင်ပြောက်သွားတယ်ဒါမှရှိတယ်လို့ပြောအဲ့ဒါတကယ်ရှိပါလားဘာလို့လဲဆိုသူကအတန် line ထဲမှာ drop ပါတယ်

တွေ့ရတာအစတရာတောင်ရတာဘယင်တွေတောင်မနာလို့ဖြစ်ရတာရေတွင်းနေရာလဲတူတူးလိုက်တိုင်းထွက်တာဒီအဖွဲတွေကြည်အောင်တနာကမာနေငົ້າကိုငိုနေတယ်ဘုရားသတိရတာဟိုဘက်ကသတိရတယ်အာမင်ဘာကြောင့်ဘုရားသခင်ဒီအမှုကိုစင်ခြင်းလဲအာဗြဟံကိုမျက်နာထောက်လို့အာဗြဟံကောင်းခင်မာသူ ਨੇ တွေ့နေရအာအာဗြဟံကစီစဉ်မှာအာဗြဟံကြောင့်စီစဉ်တာအာဗြဟံရဲ့ဗတိညင်ကြောင့်စီစဉ်တာ ပြောစီးစိမ်ရတတ်တော့အစွမ်းတတကြီးငိုလို့လာတာမဟုတ်ဘူးပဋိညာဉ်ကြောင့်လာတာပဋိညာဉ်တရားကိုတည်စေကျွန်းတာတည်စေလို့တော့ငါစီးစိမ်ရတတ်တော့အစွမ်းတတကြီးကိုငါပေးမယ်အာမင် power <Okay. S 1> to get word healing power မဟ <Amen. S 1> so şey, em, ုတ်ဘူးစီးစိမ်ရတဲ့ power ဣဇတ်မှရှိပီးတာဒါကြောင့်ဣဇတ်ကရေတွင်းတော်မထီးနဲ့ရေထွက်လာတာရွှေတွင်းတော်မထီးနဲ့ရွှေထွက်လာမှာရေနံတွင်းတော်မထီးနဲ့ရေနံထွက်လာမှာအဲ့ဒါဣဇတ်ရဲ့ power ပဲ အဲ့လာလဲပရိညင်တရားကလာတာအာမင်ကျွန်တော်တို့မျက်ကြီးတွေကလာတာမဟုတ်အောင်အဲ Isaac ကမျက်ကြီးမကြခဲ့ရဘူး Abraham စီးစိမ်အတွက်မျက်ကြီးမကြခဲ့ရဘူးတို့ကပရိညင်တွေမှာပဲနေကြဒီဘုရားရဲ့ညဉ့်များမအတိုင်းသင်တုံပြန်ရတယ်ကြောင့်သင်ရဲ့နှုတ်ကိုသတိထားရမယ်ကျွန်တော်တွေရဲ့အာယုန်ခဏနိုင်တဲ့ snippet ပြီးတဲ့ခါကျွန်တော်တွေရဲ့နှုတ်နော်ကျွန်တော်တို့ကနှုတ်ကလည်းအမှန်ကန်ထွက်ဖို့ကအာယုန်ရဖို့လဲလို့တယ်အာမင်ကောင်းတာတွေကိုသင်အာယုန်ရရဲ့လာအခု ကောင်းဆုံးနေဖြစ်လာမယ်လို့အာယုံရလာ။ငါ့ဘွားကတော့ဒီတက်ပုံဆုံချုံတော့မှာပဲလို့မြင်နေလာ။ငါ့ဘွားဒီတက်တိုးတက်တော့မယ်လို့မြင်နေလာ။ငါကောင်းကြီးရတော့မယ်လို့မြင်နေလာ။အာယုံရဖို့လိုတယ်။အဲလီရှဲနေ့တိုင်းမျက်စိတွေမှာကောင်းကြီးတမန်ကြီးပဲမြင်နေတာတော့မဟုတ်ပါဘူး။ကြားစီလည်းမြင်တယ်။ဒါပေမဲ့ तू လာဖမ်းတဲ့အချိန်မှာ तू ကောင်းကြီးတမန်ကြီးကိုမြင်တယ်။ तू အာယုံရနေတယ်။အဲ तू ဘာပြောလဲ။အီး तू လည်းမြင်နိုင်မိကြောင်း तू မျက်စိကိုဖွင့်ပြပါ။ဒီတက်အာယုံမရအောင်ဖြစ်နေတယ်။ 弟兄姊妹，阿勇雅布米亚西潘贝尼的，高要派神牧的弟兄姊妹，阿勇雅是吧？哈利路亚，哈利路亚！我们比不，高多样的比到 a 国比没的，我没有那个比没的，别的听呀，是比强过我比没的，我累的比没，我没有累的比没，累死的比没的，别的听呀，弟兄姊妹看的巧吗？这阿勇雅也了，阿伯罗鲁中不勒伯母。 လားဆောင်က90ဒေါ်လာတရာလောက်တိုးတောင်းဘယ်လိုလုပ်ရင်ကောင်းမလဲအဲ့လောက်ပဲအာယုံရရနေလားဘုရားတိကံတဲ့ကိုအလင်းအမြန်ကောင်းကြီးပေးခြင်း။အာမင်။တဲ့ဒီနေ့မှအဲ့ဒီအာယုံရရလိုင်းတင်းနှုတ်ကပြောရတော့မယ်။တင်းနှုတ်ကအဲ့ဒီနံပါတ်၄ကိုပြောရတော့မယ်။နံပါတ်အမှန်ညီပြောပါစီ။အာမင်။အာမင်။ဟာလေလုယာ။နံပါတ်အမှန်အကံညီပြောထွက်တော်သူများဖြစ်ပါစီတင်းနှုတ်ဟာ။တင်းနှုတ်ရဲ့နှုတ်ကိုဘုရားရှင်ကောင်းကြီးပေးပါစီအာမင်။နောက်ဆုံးနံပါတ်၄ကျွန်တော်နေတူဖိလစ်ပိဩဝါရဆာအခံကြီးတက်အငယ်9ကိုဖတ်ရအောင်။ဖိလစ်ပိ၄ ແນ່ຄຸນເນາະນົາສົ່ງລະປ່ຽນອ່າລົງແນ່ເສກຊັ້ນຕາໄດ້ປີຕໍ່ມາຄັດແຈຈາຈະປ່ຽນວ່າລະນົາສົ່ງມາຕະຄັນຈີ້ຕິອຂັງແງຄຸນເນາະມາຊີ້ດັ່ງຍະໂຕຕင်ໂຕອີອຫມຸອຍາໄນອີໂຕງາຢູ່ອັດອີອຈົ້າຫມູວ່າງາຄັນຍາໂຕຈື່ຊູລະໂຕຕင်ໂຕອະປອງດີສັດສັນຈາດີພີ້ເດມາຈີ້ຊີ້ດັ່ງຍະໂຕຕင်ໂຕອຫມຸອຍາໄນອີໂຕງາຢູ່ອັດອີອຈົ້າຫມູກາແດ່ 我看伢都接受了过，但侬阿把我的十三家底批评，我看伢都接受了，但也不下路，但也挺有 pass 的，对了，接受到是不咯？侬，我问你，伢都哎接受到呢十三吗？我看伢都接受了，但侬帮我把来，十三家底批评，暴露钢筋片嘛，所以呢。 တဲ့ဝဉဉင်ပါကင်ဝဉဉင်ခေါင်းဆောင်ချမ်းသာမှာမဆိုရည်တင်ရအဲ့ဒီ grace တဲ့မှာအတ <Amen. S 1> ူဆက်ဆံနေတာအဲ့ Jesus ရောတဲ့မှာအတူတူပါတနာလုပ်နေတာတင်ရအဲ့ဒီ Jesus ရော share သုံးနေတာ hallelujah hallelujah တင်အတင်းတော်ရှိဖို့လိုတယ်တင်ရ bible study ပဲတက္ကပလုံးပတ်လုပ်နေလို့မရဘူးတင်ဘေး Jesus ရောနဲ့ဆက်ဆံပါလေတက္ကပလုံးဆက်ဆံလို့မရဘူးအာမင် hallelujah အခုပေါလုကလူတိုင်းအောင်ပြောတာမဟုတ်ဖိလစ်ပိအသင်းသားကိုပဲပြောတာအသင်းတော်တိုင်းအသင်းတော်တိုင်းကို तू ရေးတဲ့ခါမှာမိတ်ဆက်တိုင်းမှာအသင်းတော်နာမည်ပါတယ်ဒီအသင်းသားတွေဒီအသင်းသားတွေဒီအသင်းသားအသင်းသားတွေတစ်ခုနဲ့တစ်ခုလည်းကောင်းကြီးမတူအချင်းကြတာတင်ရတာဖိလစ်ပိအသင်းသားလို့မဟုတ်တာဒါပေမဲ့ဖိလစ်ပိအသင်းသားကောင်းကြီးရအောင်ရေးလဲတင်ပိုက်တယ်အေးဖက်အသင်းသားလို့ဒါမဆက်ကြတာအေးဖက်အသင်းသားရဲ့ကောင်းကြီးတွေရေးလဲ Bible Study ဝင်လို့ပြီးမရတာတက္ခုမမရအောင်တင်ပေါလုနဲ့မသိဘူး ပေါလုခြေစူးတော့ပေါလုကငါခြေစူးတော့မင်းတို့ ਨੇ ဆတ်ဆန်နေလို့မပြောဘူးအာမင်ဟာလေလုယာဟာလေလုယာဟာလေလုယာရှာကာဘာရဘဆာတာဝါသင်ဘုသူ့ရဲ့ခြေစူးတော့ ਨੇ ဆတ်ဆန်နေတာလေပေါလုကငါခံရတော့ခြေစူးတော့ငါခံရတော့ခြေစူးတော့သင်တို့ကဆတ်ဆန်ကြသည်ဖြစ်ပြီမစိုးရိမ်နဲ့သင်လည်းကြောက်ကြီးရတာလိတ်မယ်သင်အရေးကြီးတာအသင်သားဖြစ်ဖို့လိုတယ်သင်အဲ့တယ်ဖြစ်လို့မရဘူး တဲ့ foreigner မဟုတ်ねဝิญญဉ်သားသမီးလို့တ <Amen. S 1> ဲ့အမှန်အကံ devote ဒီနေရာမှာတကယ်ကိုစက်ကတ်ထားတဲ့ dedicate လုပ်ထားတဲ့သူဖြစ် commitment ပေးထားတဲ့သူဖြစ် you ပါယုံအတူတူစက်ကတ်ကြိအဲဂျေစုတော်ဆက်ဆံခွင့်ရမယ်အာမင်တမန်တော်ခေတ်ကအသိန်းတော်ဟာတာတနိုင်ငလုံးကူညီတာတင်ရရေးလေရေးလေဆုတောင်းနေရတယ်အတမွေးလောက်တော့အစားကိုကျွန်တော်တို့ကဘေဒနာတော့မို့ပါအဲ့ဒါဖရာသခင်ရည်နီးလမ်းမဟုတ်တင်ရလူတွေကိုပေးနိုင်တယ်အသိန်းတော်ပေးနိုင်တင်လည်းပေးနိုင်တယ်ဟာဆိုဂျေစုတော်ကိုဆက်ဆံတာလာဟာလေလုယာ Hallelujah ဒီနေ့အစာပြီးတော့တင်ဟာအတင်းသာဖြစ်ပါစေဒီနေ့အစာပြီးတင်ဟာကြီးတင်းဝင်သူဖြစ်လာပါစေ Amen Amen အတင်းတကာ steady လုပ်တဲ့သူမဖြစ်လာပါတဲ့နဲ့ဆက်ဆန်တဲ့သူဖြစ်လာပါစေ Amen ဂျေစုတော်ကိုဝင်ရောက်ဆက်ဆန်တဲ့သူတင့်အောင်အတင်းတော်ရဲ့ခေါင်းဆောင်တွေကတည်လာပါစေ Amen ဆရာတို့မသိလို့ဗီဒီယိုလည်းမဖုန်းနာမည်လည်း Oppo တွေ iPhone တွေပဲတတ်ထားတယ်ဘာလို့မှလည်းမသိရဆက်ဆန်တဲ့သူဖြစ်ဖို့အတွက်သင် connection ရှိဖို့လိုတယ် အဲ့ဒီရူပါရုံတွေမှာတင်အတူလက်တွဲလာပို့လို့တယ်။အာမင်။ကြွယ်ဝခြင်းဆိုတာအဲ့ဒီဂျေစုတော်ကိုခံစားဖို့တင်ဒီဂျေစုတော်ဆက်ဆံတွင်တကယ်ရရလား။ဟာလေလုယ။ကျွန်တော်ကျွန်တော်ဝိညာဉ်ခေါင်းဆောင်ရင်ဂျေစုတော်အောက်မှာကျွန်တော်ရှိတယ်။ကျွန်တော်အဲ့ဒီဂျေစုတော်ကိုဆက်ဆံနေတယ်။အာမင်။ပြီးတဲ့ခါမှာကျွန်တော်နောက်တစ်ခုကြီးစေခြင်းနဲ့တစ်ပီအခန်းကြီး38တစ်ပီ38 Hallelujah Hallelujah ဘုရားရှင်က tourist တွေကိုကောင်းချီးမပေးဘူး citizen တွေကိုပဲကောင်းချီးပေးတာ Amen ဘုရား local တွေကိုပဲကောင်းချီးပေးတယ်ဒါကြောင့်မလို့ချားတော့ဘာသာစကားနဲ့ပြောတဲ့အခါတည်းလူတွေကနားမလည်ဘူးတဲ့အာကာတာကောင်းခြင်းကိုပြောတဲ့သူနဲ့တူလိမ့်မယ်တဲ့အချို့ language တွေကအချို့အသင်းသားတွေပဲနားလေတယ် Amen ဒါနားမလည်သေးတာသင်သင်တာမှဖြစ်သေးဘူး Amen သင်အသင်းသားဖြစ်လိုက်ရင်နားလည်ပြီ Hallelujah အသင်းတော်ကြီးတွားတဲ့နေနမိ့ထဲမှာတင်ရစီတစင်ဖြစ်လာမှာဖိုရိန်နာမို့တော်ဘာလို့ဟောနေလဲဒီလုံးမလဲငါနားမလဲဥစားအာတင်းအတင်းတင်းတော့ပေါ်ပြရတယ်တင်းအတင်းတော့ပေါ်ပြရတယ်ကျွန်တော်တစ်ပီအခန်းကြီး3အင်္ဂေ68ခုဖတ်ရအောင်နော် sorry တစ်ပီမဟုတ် sorry နှစ်ပီပြောတာနော်ကြီးသူတော်နိုင်လေကောင်ငါတို့ကေတင်တော်မူသော ရှင်တခင်ယေရှုခရစ်ကိုတည်ကြွန့်ခြင်းနိုင်လခေါင်းကြီးပွားကြလို့နှစ်နှစ်ပြီเนาะနှစ်ပြီတစ်ပြီမဟုတ်နှစ်ပြီ38ကြီးစုတော့နိုင်လခေါင်းတင်อ่ะကြီးစုတော့ဆတ်ဆန်ခြင်းတယ်ဒါမဲ့အဲ့ဒီကြီးစုတော့ကလေဗယ်တခုမှမရက်သွားဘူးတယ်အဲ့ဒီကြီးစုတော့လဲမှာကြီးပွားလို့ရတယ်အဲ့ဒီကြီးစုတော့ increase ဖြစ်နိုင်တယ်တိုးပွားနိုင်တယ်တင်ကြီးစုတော့ဆတ်ဆန်ရုံမဟုတ်ဘူး jesus တော့အထက်မှာ multiply ဖြစ်နေအောင်ပါ jesus တပားမှာတစ်ဆင့်တပားဟုတ်တယ်ခံရအောင်ပါကျွန်내သူကအောက်က jesus တော့ခံစားရင်တင်အပေါ်က jesus တော့အကြောင်းတင်ပြောရအောင်မယ်ဒါပေမဲ့ jesus တော့တော့ jesus တော့ပဲဒါပေမဲ့တင်ဟာကြီးပွားတဲ့ jesus တော့လည်းရောက်လာမယ်တင်ဟာဒီနေ့ကောင်းကြီးပွားရလိမ့်မယ်အသင်းတော်ဟာ jesus တော့တိုးပွားလာတယ်အမှန်တနိုင်ငံလုံးကိုတို့ကပေးလာနိုင်တယ်ကုညီလာနိုင်တယ်ဘာလို့တိုးပွားလာတဲ့ခါ jesus တော့တိုးပွားတဲ့ခါတင်အဲ့ တဲ့နော်တွေမှာနေ့တိုင်းခြေဆုံးတမ်းမှာလာထိုင်ပြီးတရားဟောချက်နားထောင်ရင်တော့မှတရားခြေဆုံးတမ်းမှာထိုင်ခြင်းတာခြေဆူတော်ကိုဆတ်ဆန်ခြင်းတာမဟုတ်ခြေဆူတော်ကိုဆတ်ဆန်မှာပဲအဲ့ခြေဆူတော်ကိုခံစားရတာဆတ်ဆန်ဖို့အတွက်ဖိလစ်ပိရဲ့ခြေဆူဖိလစ်ပိအသင်းတော်ကိုပေါလုကပြောတယ်ငါခြေဆူတော်ဒီအသင်းတော်ကဆတ်ဆန်နေတယ်အဲ့ဒါဒီအသင်းတော်ကတခြားအသင်းတော်မှာပါ တရားအေဖက်ကလားဖိလိပ္ပီးယားလားတရားကောရိန္သုလားကောလောသဲလားဂလာတိလားအသင်းတော်တိုင်းကိုပေါ်လို့ကခေါင်းစဉ်နဲ့တကွညွှန်လာဒီနှုတ်ကပတ်တော်ကဂလာတိအတွက်ဖြစ်တယ်ဒီနှုတ်ကပတ်တော်ကအေဖက်အတွက်ဖြစ်တယ်ဖိလိပ္ပီးယားလမ်းပြီးအာမင်ထုလို့မရဒီနေ့ကြားတဲ့နှုတ်ကပတ်တော်ကတက္ကဘာလုံတော်မှာမဟုတ်အာမင်ဒီနေ့ကြားတဲ့နှုတ်ကပတ်တော်ကတက္ကဘာလုံတော်မှာမဟုတ်ဟာလေလုယာဒီနေ့တက္ကဘာလုံမှာရှိတဲ့သူတွေကကြားလိုက်မယ် Amen တကဘာလုံးတော့မဟုတ်ဘူးဘသူကလာဆက်ဆံနေလေ Amen ဘသူကပါထနာလုပ်ထားလေဘလူကအဲ့နေရာမှာကွန်မစ်ဒီနေ့တကယ်ကိုစက္ကပ်အံ့နံထားတာတယ်တင်းကိုဖျားသိခင်ကအဲ့ဒီလူတွေကယေရှုတော်ဆက်ဆံတွင်ရတာပဲမဟုတ်အဲ့ယေရှုတော်တွေမှာတိုးပွားတွင်ရမယ်ယေရှုတော်တိုးပွားနိုင်နေတယ် hallelujah ယေရှုတော်အแทမှာကြီးထွားနိုင်နေတယ်တကယ်မှာဟာနာက ဖျားသခင်ရဲ့အိမ်မှာဆူတောင်းတယ်ကိုရောကလေးလို့တယ်ကလေးလို့တယ်ကျွန်မကလေးလို့တယ်ကိုရောလည်းမြင်တဲ့အချိန်မှာမတနာဘူးလားကလေးလို့တယ်တခြားနေရာမှာတောင်းတာမဟုတ်ဖျားသခင်ရဲ့အိမ်တော်ထဲမှာတောင်းတာသူနေတိုင်းတောင်းတိုင်းမှာဘေးနားမှာလည်းအေးလီလည်းနေတိုင်းငိုနေအေးလီအေးလီကသူ့သားတွေသူဆုံးမလို့မရတော့သူလည်းစိတ်တက်ကြတယ်အေးလီကလည်းကိုရောကလေးလို့တယ်ဘေးအိမ်လေဒီအိမ်တော့ကလေးလို့တယ်တကယ်တဲ့အိမ်ကိုပဲတင်ကြည့် ရိုင်းဆူလာတောင်းတာဘုရားသခင်ရဲ့အိမ်တော်မှာဒါပေမဲ့ဘုရားသခင်ရဲ့အိမ်တော်မှာမပါလို့လေတင်မကြည့်ဟာနာကအိမ်တော်အတွက်စုပဲတောင်းတာမို့အိမ်တော်အတွက်သူပေးဖို့အတွက်သူအသင့်သက်ဖြစ်လာတယ်အိမ်တော်မှာမပါလို့လေဘုရားသခင်ရဲ့ kingdom မှာတင်ရှိတယ်ဒါပေမဲ့တင်ကတင့်အိမ်အတွက်နေတိုင်းကြည်ကျွိကြော်တယ်တင့်အိမ်ကကြွေးကြော်တာမမားပါဘူးဒါပေမဲ့တင်ကဆက်ဆန့်ကျင်တယ်ဘာနဲ့ဆက်ဆန့်ကျင် အမေးဟာလ်လျာမ်ရုပရနစ်အရရုနှ်မှပာလုပာတ။အ်ရုန့မှတ်ပလလ်သလမမလရစသစလ်ခတစကပမမ်သလခလ်အလး်ကချခပကလရ်အက်။ तू อ่ะไอ้เจซูเหรอแต่มา तू อ่ะ participate ลงไลบ์ไปตั้งแต่ゾーンแมมาไป participate ลงตาดําเมเต็งกับพระธิคินไลฟ์เนี่ย participate ลงใช่ไอ้นี่โล participate ลงไลฟ์ได้เฉยๆหาณเอ็งอ่ะเลยพระธิคินเนี่ยเอ็งดออไตล์แมกะเลียยานี่กะเลียงาหยกดองยาฮาเลลูยายาลงโลเปลี่ยนดานี่ไร้โกมินส่องเลยอ่ะไอ้เฉยတော့พระธิคินเต็งกูญินနိုင်ยาတော့อခွင့်ไปပါစေ တဲ့အတင်းတော်နဲ့ဆက်ဆက်တယ်။ဒါမဲ့အတင်းတော်မှာကလေးရရဖို့တင်အလိုမရှိဘူး။တင်းအိမ်မှာပဲကလေးရဖို့ဆူတောင်းလာခံတယ်။အဲကြောင့်ပေတရုကပြောတယ်ငါး night ရွှေမရှိငွေမရှိလောလောဆယ်ရွှေနဲ့ငွေမရှိဘဲအဲလဲငါပေးလို့မရ။ငါမှာရွှေငွေ Jesus တော့မရှိတဲ့လောလောဆယ် healing ပဲရှိတယ်။အဲ့တော့ healing ပဲယူအောင်။ငါတို့ရွှေငွေရှိတဲ့တရက်ပြန်တွေ့မှာ။အဲ့ခါကျ चाहिँ ထမင်းပို့လိုက်မယ်။ hallelujah hallelujah တချို့မမြင်သေးဘူး။နောက်အပတ်ဆိုမြင်လာလိမ့်မယ်။အပတ်တိုင်းပါဝင်ပါအာမင်။အာမင်ဖះရှင်တင်ကိုကောင်းချီးပေးပါစေ။ hallelujah တတ်တာတီးတီးကိုဆက်ခက်ရအောင်။